nevoie și la acasă cu rugăciune, da? Sunt de acum adie, guvernul național, Madonia, și pe tandi alu se salviu, ca jain și ne ne dea bine la ceva. Hello, și asta avea, și pe tandi de la eu, nu? Se ne dă de pe care mă, nu ni o reconduie. Hello, și pe tandi de la eu, nu ce vrea de nevoie. Dar cine rău, ce ca cu ala de la eu? Hello, și s-a pe șurom din ea, pe tandi cu ce ca cu ala, hopa. Particularly, the Sapi Shirama and non Nemeta in Lomai. Hello, Veshirama Chikama, so we better not Shirama, even no Chikama Chipai. We better not start up there, my Shirama, if you are in a row. He pretends to let the world of our Lego Nale go out. Perhaps, my Lego, Piki committed the whole. Particularly, so he pretends to let the set DPC who Nyapian of Narua. And again, we see the woman in Luja Pajara and Yavari. Now we can let you know that we got an idea of your Apu Dari Kama. We got an idea of my son, that is a not so much, but I'm not so good. We got an idea of your son, not so much, but I'm not so good. But I'm not so good. He pretend with the whole world. While looking at the, we got an idea of the whole world. He pretend here. He come out. He pretend here. We put the name take about the walk of the Latino. Nobody knows you that you're not here. My community. You know, that's why I'm playing at the Abbey Panama. So maybe I have come to the way to know a salary. You know, maybe I'm so about the nobody in it, Ningo, or where, maybe. No, don't you know that? Loba so good, that's why we are going for the other. The message I'm calling Loba so good. Nada Alexander Hole, Lola Somove, Brisa the Mova Hole, Lola Somove, Mahadri Pranato Hole, Lola Somove, who pretended I don't know. Lola Somove, you know, pretended, and again, a bishop or not, a general. I don't know who was the other respect of Lugio, they say, we don't go out in India, but you are the PIA who spoke for the real dog, Chancellor, my Harry, Declaration of all people. เราไม่ต้องเลี้ยงผู้บ่าวบ่าวเลยก็แค่สีชาเนี่ยเลยก็เลี้ยงผู้บ่าวเนาะเพราะว่าแต่ถ้าเราแช่งสีก็แค่เดือดร้อนไปสุดเดียวเสียเราอีกเดือดร้อนเลยใช่ไหมเราจะมาว่าเราไม่ได้อะไรหรอกแล้วส่วนเป็นสกุลเงินเนี่ยเราเป็นที่สาธารณะจริงๆสกุลเงินเนี่ยเป็นหน้าเดือดร้อนหัวใจเราไม่ได้จะได้เงินสักหน่อยที่ได้ช่วยได้เนี่ยบริเวณส่วนยุติเนี่ยดียุติเนี่ยเราที่ได้จากเนี่ย เนาะไปลุงเนี่ยเอาลูกบ่าวบอกเนาะยกนั่นกูไปลุงเนี่ยเอาลูกไปดูแลไม่ชีวิตลูกบ่าวเนี่ยมาเนี่ยก่อนก็แบบเนี่ยก็แบบนี้นะครับไม่เป็นเนาะเนาะสกัดลุงเนี่ยส่วนอะไรลุงเนี่ยนั่นอยู่แบบจ้าเนี่ยแต่ก็อยู่ที่เดียวเนาะสกัดลุงเนี่ยนี่เป็นอะไรเป็นน้ำเดียวคือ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 สกัดลุงเนี่ยนี่เ
ားတဲ့တန်ရုပ်ပြည်တာနဲ့တိလို့ပြောပြောတိလို့ပြောတာကိုအတန်ကရုပ်ပြည်တာနဲ့ကြားမရှိသေးလားပိုင်လို့ရတယ်မရဘူးကျန်တဲ့လောဘနေလိမ့်လားဟမ်စကလုံးနဲ့စကလုံးနဲ့ကြားလိုက်တာပေါ်ပြီးချုပ်တယ်ရုပ်နဲ့နာမ်တွေစကလုံးနဲ့ကြားလိုက်တာအတန်ကရုပ်ပြည်တာကနာမ်လို့ပြည်တယ်စကလုံးနဲ့ကဘာလို့လဲတော့မိဘတန်ကြီးပဲဖြစ်တယ်ဘာလို့ကြားလိုက်တာရုပ်နဲ့ပေါ်ပြီးချုပ်တယ်ပဲပိုင်လို့ရတယ်ပြီးပြီးပိုင်လို့ပြတော့လောဘနေလိမ့်မယ်ဒါစကလုံးနဲ့ပါမကွာနေပဲအဲပြောကြည့်တယ်ကကျွန်တော်ကဉာဏ်ကြီးအဲ့လိုဖြစ်ခဲ့ပြောကြည့်တယ်ကဘာဖြစ်လို့လဲမောဟရှိတာလို့အဲ့တော့အခုစတဲ့ပြီးတော့ဟိုဗိနစ်စတဲ့မှာဟိတုပစ္စယလို့ပြောတာဒါဝိတလည်းသူလည်းစာဖတ်ပြီးရှင်းပြအောင်ပါဟိတုပစ္စယဆိုတာဟိတုဆိုတာပြီးတာဟိတုဆိုတာအဲ့တော့ဟိတုပစ္စယဆိုတာအရင်အညစ်ပေါ့အရင်အကြောင်းအရင်ခံပေါ့ဒါပဲအပြစ်ဆိုတာပေါ့ဒီပြစ်ဆိုတာပါတယ်တစ်ပြန်ပါရှိရမှာ
်လေးရှိရမယ်အမြင့်အားကောင်းရင်အပင်အားကောင်းတယ်ပေါ့အမြင့်အားနဲ့ပါရင်အပင်အားနဲ့တယ်အဲ့တော့လောကမှာအကောင်းဆုံးတွေအားလုံးကကောင်းဖြစ်တယ်လည်းပါရမယ်ကုသိုလ်အမြင့်ကြောင့်အဆုဖြစ်တယ်လည်းပါလားအကုသိုလ်အမြင့်ကြောင့်ပင်ရင်းမယ်ဟုတ်လားအဲ့တော့အဲ့ကုသိုလ်အကုသိုလ်အမြင့်အနေနဲ့ဟေတုပစ္စေယောတော့ကုသိုလ်ဆိုရဲအလောဘအာဒုကအာမောဟကုသိုလ်ဟိတ်သုံးပါလောဘဒေါသမောဟကြောင့်အကုသိုလ်ဟိတ်ဆိုတာဖြစ်စေတဲ့အကြောင်းကိုပြောတာဟိတ်ကိုမြန်မာပြန်ပြောတော့ဟေတုလို့ဟေတုပစ္စေယောဟိတ်ဟာအဲ့တော့ဟေတုပစ္စေယောဆိုတာကလက်စွာများဘာတွေဟောခဲ့တာလဲတတ္တိတွေဟောခဲ့တာဒီကုသိုလ်အကုသိုလ်မှာတတ္တိတွေရှိတယ်ကုသိုလ်တတ္တိအကောင်းရင်ကောင်းတာတွေဖြစ်တယ်အကုသိုလ်တတိအကောင်းရဲ့မကောင်းတာတွေဖြစ်တယ်။လောကကြီးတစ်ခုလုံးရဲ့ကောင်းမှုကောင်းတာဖြစ်တယ်ဆိုတာဖြစ်တယ်ဆိုရင်အရင်းမြစ်တာပါလို့ကုသိုလ်အကုသိုလ်အဲ့ဒါကိုပြောတာဟေတုပစ္စယောအကျွန်တော်အဲ့လိုနားမလည်ဘူးဟေတုပစ္စယောဆိုတာအဲ့တော့ဝိပဿနာရှိတော့ကဘာလုပ်တာလဲဆိုတော့ကျွန်တော်ဝိပဿနာရှိတော့မှပြောတော့မှာလောဘဒေါသမောဟနေရာမှာအလောဘအဒေါသအမောဟတွေဖြစ်အောင်လုပ်ပါပါမယ်ဟေတုပစ္စယောဆိုတာ applying လို့နော်ဒီဥပဒနာရှိတော့မှတောင်းတာဖြစ်ပါတယ်အဲ့တော့ဒီဟေတုပစ္စယောပထမဆရာကြီးကိုဒါပထမဆုံးဖွင့်လေးနဲ့စတင်ပြီးဖတ်တန်းရှင်းနဲ့တင်ပြသွားမှာဖြစ်ပါတယ်ဒီစာမျက်နှာတက်မှာပါပထမတရားတော်ဒါလေးကိုဖတ်တန်းရှင်းနဲ့တင်ပြမှာဖြစ်ပါတယ်စာမျက်နှာတက်ပါရှင်ပထမတရားတော်မြတ်စွာဘုရားသည်ဘောဓိလေးနှင့်ရှင်ပရိမန်တပိဋကဉာဏ်တော်ရတော်မူပြီးနောက်၂၂ရက်မြောက်နေ့တွင်သရုတ်တတဟဖြစ်သောယတနာကာရစာတိ၌ခုနှစ်ရက်နေတော်မူတဲ့အဘိဓမ္မာခုနှစ်ကျမ်းကိုသုံးသပ်ဆင်ခြင်တော်မူပြီးထို့နောက်မြတ်စွာဘုရားရှင်သည်ခနဝါမြောက်ဝါကတော်မူသည့်တာဝရင်္ဂနတ်ပြည်သို့ကြွတော်မူပြီးပင်လေကတိပင်ရင်၌ခင်းထားအပ်သောပန္နုကပလာချက်ပြာဘုံ၌တည်င်းသုံးတော်မူလျက်အဘိဓမ္မာတရားတော်ကိုအလုံးကျေဝန်းစွာဝါရင်းသုံးလပတ်လုံးဟောတော်မူ၍ရင်ကျွလာမည်နေရင်လူပြည်သင်္ကသလဘုံမြို့သို့မြတ်တမပေါင်ချံရန်ရဲ့သက်စင်းတော်မူခဲ့သည်ဆက်ကြဝရတိုက်ကောင်းမှစီဝေးရောက်ကြလာသည်မြတ်တမအပေါင်ကလေးရှိတော်သူသည်ပဋ္ဌာန်းတရားတော်နာကြားပြီးဆုံးသောအခါတရားသိရင်ကျွတ်တန်းဝင်ကြသည်ဟုတ်ပါပြီအဲတော့ဓမ္မစကြာဟောတဲ့လူပဲဓမ္မစကြာဟောတဲ့လူကလူအနေနဲ့ကျွတ်တော်နားလို့ရတယ်ဖြစ်ဖြစ်ဟိုမြတ်တမတွေကညာရွယ်ကလေးရအဲ့တော့ဒေဇာတော်ပြန်တော့ဘုရားပွင့်လာတာကွာတဲ့လူကတော့အကြီးသဘောတော့တယ်နတ်ပြမာတွေတွတ်တန်းဝင်ကြတာများကြီးတယ်နော်အဲ့ဒီတိုင်းမှာပဲဒီပဋ္ဌာန်းအဲ့တော့မြတ်စွာဘုရားဒီပဋ္ဌာန်းတရားတော်ဟောတာလည်းစေခတ်တဲ့ချုပ်ငင်းမှုလိမ္မာရဖို့လောဘတွေချုပ်ငင်းမှုဘာမှဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့တော့ဒီမြတ်စွာဘုရားဗုဒ္ဓကယမှာပေါ့နော်ဗောဓိပင်နဲ့ရွှေပင်အောင်မှာတပည့်များဉာဏ်ကြီးကိုရတယ်။ရပြီးတော့အဲဒီဉာဏ်ခါဆိုင်တော့ရှိတယ်။အဲဒီဗောဓိပင်နဲ့ဘိုးလေးအဲဒီနေရာလေးမှာမြတ်စွာဘုရားဒီအဘိဓမ္မာခုနှစ်ကျမ်းကိုသုံးသပ်ဆင်ခြင်တာ။မှန်လား။မြတ်စွာဘုရားဓမ္မဒိဋ္ဌိဖြစ်ပြီးမှသုံးသပ်ဆင်ခြင်တာ။ဓမ္မဒိဋ္ဌိလို့ကဓမ္မသင်္ကပ္ပလို့လည်းဒါမြတ်စွာဘုရားအရာဒီလိုတော့ပါလို့တမတေကပါလို့တမတေဖြစ်ပြရအောင်ညောင်းညောင်းဒီလိုအောက်ကတက်တာဘုရားဘွားကြီးကမှန်တာစာပေရင်ဘွားများကြီးတယ်စာပေရဘွားကြီးကြီးတာဒီလိုအောက်ကနေတက်တာအဲ့တော့တရားတွေစာပေနဲ့ပြောရင်အပေါ်စီရပြောတယ်ဒီလိုအကျဉ်းပိုင်းဆိုင်တာအောက်ကနေသွားတယ်ဒီရားလေးနားလည်မှာဖြစ်ပါတယ်ဒီမှာမောဂုဆရာတော်ကလည်းညက်မှန်တမကောင်းကောင်းမြင်တာပါလို့ညက်မှန်တမတေကပါညက်မှန်တယ်လို့မြင်ရှင်းသွားတာတမတေဖြစ်ဒီလိုဒါတကယ်လွတ်တာလေဒီလိုပြောပါတယ်အဲ့တော့ကျွန်တော်ဘုရားကျေးဇူးတွေကျွန်တော်ရေးပါတယ်တော့ကိုယ်တိုင်းအစာလေးကြီးအဲ့တော့ကျွန်တော်သမ္မာသင်္ကပ္ပလို့မှာသမ္မာဒိဋ္ဌိရေးရတဲ့ဥစ္စာဆရာတော်လေးရောက်လာဆရာတော်ကဆရာဟာတော့ကြောင်းနေတယ်ဘာလို့လဲနေမောဆရာတော်ပြရတဲ့ကြောရတဲ့သမ္မာဒိဋ္ဌိအဆက်ကောင်းကြီးနဲ့တူတယ်တကယ်နဲ့သမ္မာသင်္ကပ္ပလို့သမ္မာဝါစာသမ္မာကံနောက်တွဲရခါရသမ္မာဒိဋ္ဌိအခုဆောင်ကိုခေါ်ရတာလေကလေးပါပြောတာတိကျတယ်ဆရာပြရအဲ့တော့လက်စွာပြရတော့တပ်ပင်ယူတဲ့ဉာဏ်ကြီးအထက်တစ်ဆက်တဲ့တပ်ပင်ယူတဲ့ဉာဏ်ကြီးညပြီးဒါလေးကိုပြန်လဲတမ္မာဒိဋ္ဌိဖြစ်မှာတမ္မာသင်္ကပ္ပအကုန်လုံးအဲ့တော့ကျွန်တော်ကလည်းအဲ့လိုမှမဟုတ်တာဘူးလေကျွန်တော်အောက
ကြောင်းနဲ့ကျွန်တော်တို့ကဒီလိုနားလည်ရမှာဖြစ်ပါတယ်เนาะဒါလေးကဘုရားရှိအောင်ပြောပြရတာဖြစ်ပါတယ်အဲ့တော့လက်တွေ့နဲ့စာရင်းနဲ့လက်တွေ့ပေါ့เนาะဒီပိုင်းလေးနေနေရှိပါတယ်เนาะအဲ့တော့လက်စာပြရပေါ့เนาะဒီယောင်ကြီးတော်ရေပေါ့เนาะဘယ်တော့မှပုံမျိုးလဲဆိုဒီပဋ္ဌာန်းကျမ်းကြီးကိုစဉ္ညာသုံးသပ်လိုက်တဲ့အချိန်မှာယောင်ကြီးတော်ရေကုန်ပြီလားလက်စွာကဲဉာဏ်တော်ကြီးကဒီလောက်ကျဆန်းနိုင်မှာနှုတ်ဉာဏ်ကျန်တဲ့ရိဒဘာခွန်တဲ့ကျမှာ၆ကျမ်းနေပါတော့ဒါနဲ့ဒီလိုပါလို့ဒီဟာလေးနှလုံးသွင်းမှာဒီလောက်ယောင်ကြီးတော်ကုန်ပြီအဲ့တော့ယောင်ကြီးတော်ကွန်ပျူတာကျွန်တော်မျက်စိနဲ့မြင်ရတယ်လေဟုတ်တယ်ဗါလည်းမြင်ရတယ်ဉာဏ်တော်ကွန်ပျူတာမြင်ဘူးလားဟုတ်တယ်မြင်ဘူးဘာဖြစ်လို့လဲဘာဖြစ်လို့လဲဘုံဘုံရင်းချင်တာကြားလို့ပြောဘုံဘုံရင်းချင်တာကြားလို့ဘာလေးပဲရောက်တယ်ဆိုဘာလေးပဲလဲဘုံဘာချီတော့ရှိတယ်အဲ့တော့ပြောချင်တာတင်စားကြတာပေါ့နော်ဟိုမကောင်းတဲ့လူချင်းချင်းလည်းတယောက်နဲ့တယောက်မှတည်လို့ပဲပြောချင်တာကလက်စွာပြတတ်ပြီးကြတဲ့ဉာဏ်ကိုသိဖို့ကိုဉာဏ်မရှိဘဲအဲ့ဉာဏ်ကိုမြင်နိုင်မကြီးကြီးနိုင်လို့ပြောပြတာဒုတိယတော်ရဲ့ဆိုတာကသူများပြောလို့တော်တာသူဘလို့တော်လဲဆိုတာကိုကအဲ့ကတည်းကကိုကလည်းတော်လာမှသိတာကိုကလည်းတော်လာမှဩသူဒီလိုတော်လာတယ်ကိုတော်မှန်းတယ်ကိုလည်းကိုတော်လာဟာဒီလိုကြီးတည်တာကမှဒီလိုဖြစ်တယ်ဩသူကအများကြီးတည်တာသူကတားတော်လာပဲတော့အတိုင်းချီကိုလည်းဘယ်ခံမှန်းနိုင်တာအတိုင်းချီဘလို့တော်လဲဆိုတာကအခုတော်ရှာပါလဲဆိုတာတော်ရှာပါလဲဆိုတော့ဘလို့တော်မှန်းမသိဘူးသူများတော်လို့လားကြမ်းများပြန်တော်တယ်လို့သတ်မှတ်တာဒါမျက်စောပြတ်တက်ပြီးကြတယ်ကွာနားတော်လေဘာတက်ပြီးကြတယ်ဆိုဘာမှမသိဘူးတရားလို့လို့ကိုရောတိုင်းဆရာမကူတရားမညာချောင်းနေမိလို့လို့ကိုရောတိုင်းထိုးပြီးအသိဉာဏ်တော်မျက်စောပြတ်လို့လွတ်ကျတာလွတ်တယ်ပဲလေအဲကိုယ်စီကဘာမှပေါ်တာလဲဟုတ်ဘူးအခုကျွန်တော်တို့ဒီဝိပဿနာပေါ့နော်ခုနကဆရာပြောတာလူတင်တယ်ဆိုတာကွာလောဘစိတ်ရှိလောဘတန်ရှိလို့မသိခဲ့ဘူးဟိုပြည့်စုံနေတဲ့ဆရာလည်းဘာဖြစ်လဲလောဘရှိလို့ပြောပြည့်စုံတယ်ဘလို့ပြောလို့ဆဲဆင်းရဲတာပေါ့ဆင်းရဲရှိနေတာပေါ့လောဘရှိလို့လို့သိတာမဟုတ်ဘူးငါတို့ကဒီလိုနေရတပ်ပင်ယူကြတယ်အင်းနေတော့တီးခွင့်ရတယ်ဆိုတော့ဒီမှာသဘောပေါက်တယ်ဒီနောက်ွယ်ကပရမတရားတွေကဘာနဲ့ပဲတရားတပ်ပင်ယူတာဉာဏ်ရကျွန်တော်ကအရင်ကအရင်ကလောဘဒေါသမောဟကမပေါ်ပေါ်လေးဖြစ်နေတာဘယ်တော့နည်းနည်းပဲပြန်ပြန်မှကဲလောဘဒေါသမောဟကြားဘူးလားကိုယ်ကူတော့ဒီလေလိုလိုဒါကျင်တော့မြင်လားအဲ့လိုဖြစ်တာလောဘတောမောဟဆိုတာဖျားခွင့်မှာနတ်တရားတစ်ခုစေတသိက်တစ်ခုနေနဲ့တိလာတာအဲ့ဒါနဲ့နောက်ပေါ်ရဒူရီတိရတာနင်းတာကမတရားစစ်တဲ့ရှိလို့ဆိုတာဒါကျွန်တော်တို့ကဟိုလောကအနေနဲ့ဒါလွဲနေတာဘာမှမသိရဘူးတရားမှလည်းကြောနေပြီပြည့်စစ်တယ်လည်းမသိဘူးခေါ်ကြည့်ဝီတောင်းကြီးလဲနေတော့ပြည့်စစ်တယ်လို့မသိဘူးမပြောရတာကျွန်တော်လည်းလူတွေလည်းတက်တယ်လောဘဒေါသပေါ်တော့သိနေသိနေဒါပေမဲ့လောဘဓာတ်ရှိလို့တော့မသိဘူးနောက်ွယ်ရကျွန်တော်တို့ကလိုမပြည့်တာလေးလိုတင်တာလေးပြည့်စုံတင်တာလေးအသက်ရှင်တင်တာလေးမြဲတင်တာလေးဟာအဲ့ဒီအားလုံးကလောဘဓာတ်လို့ရောကိုယ်လူတိုင်းဖြစ်ချင်တာလေးကလောဘဓာတ်ရှိနေလို့တော့မသိဘူးဘုရားပွင့်မှာဒီဟာလေးအားလုံးကဘာလို့ဖြစ်လဲလောဘဓာတ်ကြောင့်ဆိုတာခက်လွယ်လွယ်တော့မဟုတ်ဘူးကျွန်တော်တို့ကဒါလေးကိုပေါ်ပေါ်လေးစဉ်းစားကြည့်လို့ဒီနော်ဒီလိုနားလည်။ဟုတ်။ဟိတုပစ္စယောဆိုရဲဒီပဋ္ဌာန်းရဲ့သဘာဝတစ်ခုကပါပါရရှိတယ်။လောကအိမ်မှာတောင်းတာဆိုရဲဖြစ်နေ၊လက္ခဏာဖြစ်နေ။ဟုတ်ကူ။နောက်ကိုရပါရရှိနေ။ဒီတက်ကြီးရှိနေ။ကုသိုလ်တက်၊အကုသိုလ်တက်ဆိုရဲဒီတက်ကြီးရှိနေ။ကုသိုလ်တက်ကြီး၊အကုသိုလ်တက်ကြီး။ကျွန်တော်ဒီတက်ကြီးတွေကိုကျွန်တော်တို့မမြင်နိုင်နဲ့ဘူး။လက်ဆွာအပြောင်းလို့ကလောကအိမ်ကလို့ပါလေ။ရုပ်နဲ့တန်နဲ့ရှိလို့လေ။လောကီတို့မှာဖြစ်နေတဲ့အားလုံးကဘာကြောင့်ဖြစ်နေလဲရေတောင်းကြီးကုသိုလ်တန်အကုသိုလ်တန်ကြောင့်ဘုရားလေးကြောင့်ဖြစ်နေတာဆိုဘုရားအဲ့လိုကြည့်တာတပ်ပြီးတဲ့ဉာဏ်ရဲ့ဉာဏ်เนาะဟုတ်ပြီအဲ့တော့ဒီပဋ္ဌာန်းမှာလက်စွာဘုရားဒီ22ရဲ့မြောက်တော့ပေါ့เนาะဒီတောင်းရည်လာနေပြီမှာခဏဝါကြောင့်မှာနတ်ပြပါလေးကိုဟောကြားခဲ့တယ်ဟောကြားတဲ့ခါမှာဘိဓမ္မာနေတာဟောတာဘိဓမ္မာဆိုတာကဓမ္မာမှာအဘိဆိုတာအထူးအထူးเนาะအထူးကုဆိုတာကြားလို့
ทุกๆสิ่งเนี่ยยุสิ่งมาว่าเลยประสาทบุญญาบอกเลยอ่ะจะเป็นที่กันแล้วรู้จักที่ไหนแล้วเราก็ไปดูที่ไหนก็ได้ดิฉันชี้ได้นั่นแหละทุกๆแล้วย้อนกลับมาประสาทบุญญาเด้อแล้วไม่เป็นไรยุยุสิ่งนี้มาจะมาเยี่ยมเราไปเสียเราไปนั่นเรื่องทุกสิ่งเนี่ยแต่ละตัวถ้ามันยังเรียนตัวสิ่งเรียนอัตราสังเกตุยากเลยทุกคนนะตัวเด็กนะฮะไหนไหนอภิธรรมะแต่อภิสัตว์ทุกเลยโยโย่ธรรมะบอกอภิตีสิกิตรักเลยที่มันค่อยจะสิกันเอาแต่ถ้าเราอภิธรรมะจะดีรุ่นนั้นเลยอ่ะแต่ที่นั่นแล้วที่นั่นตัว specialist people นี่จะเสียความเชื่อเสียความนับว่าเป็นตัวที่มัน specialist อะไรที่นั่นคือเราจะเชื่อในการทำงานที่อภิธรรมะที่เนี่ยนี่แหละวิธีมาวิธีเดียวเนี่ยเขาอันนู้นแต่มุดอาชีพเนี่ยเดียวกันกูได้เสียกูตีอ่ะกูได้เสียก็ไอ้ดอกเต็นในเนี่ยกูมาเนี่ยปีนั้นเชิดอันนี้ชิบละเนาะเดี๋ยวเราไอ้น้องกูเนี่ยได้เสียกูมาเนาะเบสลาบวยอ่ะมามาสเตอร์เอ็มเอสอยู่ปีสิบอยู่ตัวมาดิกูเบสลาอย่างละกูมาเบสิตีน่าเลยละเบสิตีโอเคตัวบ่เสียกูก็มาเรียนเดียวกันค่ะแล้วไลฟ์เนี่ยมีรถญาติตีนี่ได้กันจะเอาปิดๆขึ้นมาสรุปวิธีมาคิดสร้างเนี่ยครับจะบอกว่าผมว่าบ้านเนี่ยเลยเนาะตัวตาตะมีบ่อยอ่ะบ่อยอ่ะคือเราคิดได้อยู่เนี่ยโคมพิวเตอร์ตะไลอ๋ออังกฤษตะไลอ๋อแมเนจเมนต์ตะไลอ๋ออกุ้มเด็ดบ่อยเลยอ่ะบ้าแต่บ้ามันรู้ได้ที่บ่อยเราอย่างนี้จนเราเนี่ยอ่ะมันจะขึ้นเนี่ยจนเราเจอกันน่ะตาตะมีเนี่ยวัดคุยอ่ะไม่บาลุกินเนาะလုံးကြီးတဲ့မှာသူလိုအပ်ချက်တွေ့လာအဲ့ဒီလိုအပ်ချက်ကိုသွားတင်တင်ပြီးဒီထက်မှာပြန်ကလိုင်းလို့အဲ့ဒါဆိုရင်သူလုံးကူကိုကောင်းကောင်းလုပ်တတ်လိမ့်မယ်အခုကတကယ်တည်းတွေ့မှာဘာလို့ပါမလဲမသိဘူးကိုယ်ခါတက်လိုက်မှာဘီယာတက်လိုက်မှာတက်တော့တက်တယ်ပြီးတော့အဲ့ဆိုင်ရင်ဘာလို့တက်လို့ဘာလို့ပါမလဲမသိဘူးတဲ့နေရာတော့ကျွန်တော်တို့အဲ့လိုများဖြစ်နေကြလားဒါစဉ်းစားမှဖြစ်ပါတယ်ချက်မဲ့ဆိုတကယ်ယူရမှာပါကျွန်တော်ကကျွန်တော်ဒီလက်မှတ်လေးတွေနဲ့ရပြီးတော့ခြေနဲ့မနေပါနဲ့ကျွန်တော်ကအဲ့လိုလေဖြစ်တတ်တယ်ဒါကဒီမှာချင်းနဲ့ကိုကောင်းကောင်းယူရလက်တွေ့ကြားမှာပြောတာညမအာကသာအဲ့လိုတော့မလုပ်နိုင်ဘူးနော်အဲ့လိုတွေလည်းပဲဟိုဒါပြင်ကြည့်ပါလက်တွေ့တက်တာပြီးသွားတာပဲတကယ်လက်တွေ့ဘာမှကျွန်တော်မဖြစ်ဘူးဘာမှမဖြစ်တာလဲဆိုကျွန်တော်ဘယ်နေရာမျိုးခတ်နေလဲဘယ်နေရာကိုဖြည့်ဆည်းရမလဲဒါမှအကြောင်းအကျိုးပါဒီအကြောင်းတရားတွေလို့ဒီအကျိုးတရားတွေမဖြစ်ဘူးအဲ့တော့ဘာအကြောင်းကိုဖြည့်ဆည်းရမလဲသိရမှာကျွန်တော်တရားတွေအခုလောက်တော့တယ်ဆိုကိုယ့်ရဲ့ကျိုးချက်ကဘာလဲအဲ့တော့ကိုဒီရွယ်ချက်ကိုဘာလို့လိုအပ်လဲအဲ့ဒီရွယ်ချက်ကဘာဖြည့်စည်းတဲ့လဲခုကမဟုတ်ဘူးလေဘာနဲ့တည်းသိလားသူများဒီစိတ်သက်တယ်ကိုလက်လိုက်တော့ဘာလို့တော့မသိဘူးလေသူများတော့လို့တော့သူများဒီသင်တန်းတွေတက်တယ်လိုက်တက်လိုက်တာပဲဘာလို့တက်တယ်မသိဘူးလေဆိုတော့အဲ့လိုဖြစ်နေတယ်ကျွန်တော်ကအဲ့တော့ကိုနဲ့လိုအပ်လားကိုသိသိသိလိုက်လားအဲ့တော့ကိုအခြေခံတကယ်ဘာသိရမှာလဲဆိုတော့ဒါလေးကိုကျွန်တော်တို့ဟိုလုပ်တင်ပါမယ်ဒါဆရာအခုဘယ်လိုအဲ့တော့တဲ့တော့ချိန်ကတည်းကဘာဆိုစရာတွတ်တယ်အလုံးကောင်းတယ်ညာိုက်တက်ပြီးကောင်းတယ်လေသူကချိန်ကခိုင်သွားပြီအဲ့တော့မြတ်စွာဘုရားတာနာတွတ်တယ်လို့ရတယ်ကျွန်တော်ပြောတင်တာကကိုတိလေးတွတ်တယ်နေပဲကိုဘုဒ္ဓမြတ်လေးကိုမှဟိုပြောလို့ဆိုလို့ပို့ပြီးတော့ကျေဝန်းလေးတင်ပေးလို့ကိုကောင်းနေပါဆရာကဒါကိုကန့်တတ်နေတာမဟုတ်ဘူးဘာဖြစ်နေလို့လဲဆိုချိန်ကမခိုင်ဘူးအက်ဒရက်ဆိုသွားချင်တယ်ကကျွန်တော်ကဒီလိုယူဆတယ်ဒါကျွန်တော်ပြင်လို့နော်အဲ့တော့ပြောချင်တာကဒီအပြီးတော့ခုနှစ်ကျန်းတဲ့ကမှာဒီပဋ္ဌာန်းကအတော်တည်းတိုင်ပြီးအဲ့တော့ဘာပြောချင်တာလဲကျွန်တော်ဒီပဋ္ဌာန်းကြီးကိုစာလို့ကျွန်တော်ကိုယ်နဲ့မရှင်းနိုင်ပါဘူးအဲ့တော့ဘယ်ရှိတော့မှနေပဲ approach လုပ်တော့မှာဝိပဿနာရှိတော့မှလက်တွေ့ဘဝဒီနေနဲ့ပဲ approach လုပ်တော့မှာဖြစ်ပါမှာနော်ဒါမှမဟုတ်စာမျက်နှာနဲ့မှာပါအပြီးတော့ခုနှစ်ကျန်းစာမျက်နှာနဲ့ပါရှင်အပြီးတော့ခုနှစ်ကျန်းဓမ္မသင်္ကတိကျမ်းကုသိုလ်အကုသိုလ်စသောတရားတို့ကိုပေါင်းစုရေးတွက်ပြခြင်းနှင့်ဝိပင်းကျမ်းခန္ဓာအာယတနဓာတ်သစ္စာဣန္ဒြိယပြိစ္ဆတ်သမုပ္ပါဒ်သတိပဋ္ဌာန်ဘောဇဉ်မေကင်စသည်တို့ကိုအကျေဝေခံခြင်းသုံးဓာတုကရာကျမ်းခန္ဓာအာယတနအစရှိသောပရမတ္ထသဘာဝဓမ္မတို့ကိုလွန်မင်းစွာကြည်ကြဲဝုံဝုံဝေခံပိုင်းခြားခြင်းလေးပုဂ္ဂလပြည့်ညံ့ယုံနံဓမ္မများကိုအမိတက်ပြီးဟုတ်ပြခြင်းကိုပဏိပတ္တိဟုခေါ်သည်ခန္ဓာပညာအာယတနပညာဓာတုပညာသစ္စာပညာဣန္ဒြိယပညာတို့ကို
ဟမတင်ကလေးစာတော့ရှေ့ကျမ်းများတွင်ဟောကြားပြီးဖြစ်၍ပုဂ္ဂလပြည့်ညက်နေဖြင့်ပုဂ္ဂိုလ်တစ်မျိုးမှာဆင်မျိုးတိုင်အောင်အကျယ်ဝေခံကြခြင်း ပြောတင်တာကဒီအကူအညီမှာဒါကြီးအကယ်ဒမီပြောတင်တာအကယ်ဒမီကျွန်တော်အဲကသွားပြီးတော့ဘေးစစ်မနိုင်မနေအကယ်ဒမီမသွားနိုင်ဘူးကိုဘာလို့ချက်ပကြလဲသွားနိုင်တယ်ပေါ့နော်အဲတော့ပြောတင်တာကဒီကထာဝိတုဆိုတာကမြတ်စွာဘုရားရှုတော်အမြင်တို့တီချင်းစနစ်ကိုခွင့်ပြေးခဲ့တာ question and answer ကျွန်းဒီသဘောမျိုးနဲ့တော့ဘေးဖြစ်ပြီးလောက်တာပြောတင်တာကမြတ်စွာဘုရားတပည့်တိုင်းကြီးဘယ်လိုကြီးလဲတော့ပြောတင်တာတီချင်း
တင်သွားတာเนาะဟုတ်ပြီဂျမိုင်းကျန်းဆိုတဲ့ကကွန်ပရက်ရှင်လုပ်လို့ပြတာဒီအတွဲအတွဲလေးတွေလုပ်ပြတာဟိုဒါမှ clear မြင်တော့သူကကွန်ပရက်ရှင်ရှိမှပိုရှင်းရှင်းလေးမြင်တာကွန်ပန်လုပ်လို့ပြရင်တိတ်မရှင်းဘူးကျွန်တော်ကဟာအဲ့တော့ဒီ comparison တော့အဆုံးအဆုံးကိုပြောပြတယ်အဲ့လိုလေးတွေသူကတစ်ခုနဲ့တစ်ခုကိုပိုင်းခြားသိအောင်ထင်ထင်ရှားရှားဖြစ်အောင်အဆုံးအဆုံးလေးတွေပြတယ်ဗျာဒါလေးကိုဆရာမရှင်းပါဘူးဘာလို့ပြင်းတာလဲဆိုတော့အခြေခံမှအားနည်းနေတယ်ဒါလေးရှင်းနိုင်ဘုံတော့၆ပါးတတိယတောင်လည်းကြောက်တာမှသိမှာမဟုတ်ဘူးဟိုဒီကနေ့ပြန်ရင်လောဘဆွနဲ့ဆိုတော့မမေ့သွားနိုင်ဘူးဒါလေးပြောနိုင်တယ်လို့ရှိတယ်ဟုတ်လားဒီနေ့လောဘဆွနဲ့ဆိုရင်ကတော့ဒီသဘောပြရတဲ့လောဘဆွကိုလောဘနေတာပါဘိမ့်မယ်ဒါကိုဆက်မှာမနေခဲ့နေရအေးပြန်ပါတော့ဒါလေးများရှင်းလို့ချင်တော့ဘူးရပါချာရတာပါဒါလေးရှင်းထားရတဲ့ဆရာရှိပါတယ်နော်ဟုတ်ပြီအဲ့တော့ဆက်ဖတ်ကြအောင်ဆာမင်းကတော့မှရှင်ရှိဥစွာအချက်ပါအဘိဓမ္မာ6ကျမ်းတို့ကိုတုတ်သက်ဆင်ခြင်တော်မူသောလေထူးထူးခြားခြားမဖြစ်ပေါ်ပဲ9ကျမ်းမြောက်ဖြစ်သောပဋ္ဌာန်းကျမ်းကြီးကိုတုတ်သက်ဆင်ခြင်တော်မူသောအခါမှရောင်ကြီးတော်6ွယ်တို့ကုညူးထွက်ပေါ်လာတော်၏အကြောင်းမှာအပိုင်းခြားမရှိသိမြင်နိုင်ဆုံးသောတပ္ပိယုတ္တဉာဏ်တော်သည်အလုံးနဲ့နဲ့သိမ့်ဝိလာသောပဋ္ဌာန်းကျမ်းကြီးကိုအာယုပြုရသောကြောင့်ရှင်လန်းကုညူးတော်မူရခြင်းဖြစ်သည်ဘုရားရှင်သည်အကြောင်းတရားကြောင့်အကျိုးတရားဖြစ်ပုံကိုပြဆိုရ၌အကျိုးတရားတို့ကိုဖြစ်စေတော့ဆိုင်ရာအကြောင်းတရားတို့၏အစွမ်းတတိဖြင့်ယေရှုပြုပုံအချင်းအရာဖြစ်စေရတတိညံ့ကိုဖော်ပြလိုသောကြောင့်ပဋ္ဌာန်း24ပစ္စည်းအကြောင်းကိုဝေဖန်ဟောကြားခြင်းဖြစ်ပါသည်ထို့ကြောင့်ပဟုသည်အထူးထူးအပြပြဌာနဟုသည်အကြောင်းပစ္စည်းတရားများဟုအဓိပ္ပာယ်ရ၍ပဋ္ဌာန်းမိ၏ဓမ္မဗေဒီအရှင်ဝိရိယတောင်စွန်းဆရာတော်ရေးသားသောလူတိုင်းအတွက်ပဋ္ဌာန်းစာဟုတ်တွင်မုန်ကြီးဆရာတော်ဖျားကြီး၏မင်းကြားထားပုံကိုမှတ်သားရပါသည်မန္တလေးမဟာမြတ်မြင့်ဘုရားကျမ်းနာမှာတရားလာဟောတော့ဒီနန်းကစာသင်္ကတိကြီးတွေမှာစာချက်ဂျုံမောဆရာတော်ကြီးတွေကပဋ္ဌာန်းကိုပိဋကတ်တော်မှာလာတဲ့အတိုင်းခန့်ခန့်ညံ့ညံ့ဟောချလေးတာကတော့စာပဋ္ဌာန်းလို့ဆိုပါလေ။ဘာနဲ့တူလဲဆိုတော့ပဋ္ဌာန်းကုံမဏီကြီးတွေလို့ဆိုရမယ်။ကျုပ်ကတော့ရက်သေးရွာလေးရောက်အောင်လက်လေဖြန့်ချီတဲ့ခေါင်းရက်ဖြန့်ထိုးပဋ္ဌာန်းပါကုံမဏီကြီးနာကိုကောင်းရွက်ပြထုံပထားလေးလာပြီးဖြန့်ချီတာအမှားများပါရင်လေတိခံဖြစ်လို့ပြုပြင်ပေးကြတော်မူပါဗျာလို့အစချီတောင်းပန်ပြီးမှဟောပါလေဆရာတော်ကြီးဟောမဲ့တရားကရက်သူရွာသားလူအများနားလည်သဘောပေါက်အောင်ဟောမှဖြစ်လို့ရွာပထန်းဆိုပါလေဒါကြောင့်အခုကျွန်တော်တင်ပြမဲ့ပထန်းဒီလေဇနပုတ်ပထန်းကြောပထန်းလို့ဆိုရပြီလို့ဆိုပြီးရွာမှာတင်ရှိတဲ့တော့ဆိုရင်အင်းမရှိဘူးလေသူဆရာပြောမှာကိုအစင်းနေလည်းတင်လာဟာအဲ့တော့ဆရာတို့ဒီပဏ္ဏတရားကြီးကိုပဏ္ဏဒေသနာကြီးကိုရှင်းလင်းတင်ပြပါမှာမဟုတ်ပါဘူးဒီပဋ္ဌာန်းရဲ့ဆိုလိုရင်းလေးတွေဝိပဿနာနဲ့ဆက်ဆက်ပုံလေးတွေဟောပဋ္ဌာန်းဆိုတာသဘာဝတရားကြီးကိုပဲမိယာမှာရှိတော်မြန်နေလက်ဆောင်ပြခွကြခွားပါလားဆိုတော့ဒီလိုရှိတော်ပြီးနားလည်စေခြင်းလို့ဒါကပဋ္ဌာန်းမှာပါဝါရည်အသိရှိတယ်ဆရာပြိဆက်သဘောပတ်ကိုအကြောင်းပြုလို့တင်တော့ပဋ္ဌာန်းမှာပါဝါဖုံးမဖြစ်ဘူးအကြောင်းကိုဆက်ဆက်တဲ့ relation သဘောမျိုးတွေပဲတည်တယ်။ပထမတဲ့အဲ့ relation နဲ့မှာ power ရဲ့ဆရာတော်တွေလေ။ဒါဆရာအဲ့တော့အခုဆရာလောဘဆုံးဖို့ဆိုတာကလောဘမှာ power ရှိတယ်ဆိုတာတဖြည်းဖြည်းသိလာ။လောဘကြောင့်ကျွန်တော်တို့ကဒုက္ခတွေရောက်နေရ။ဒီလောဘက power တာဖြစ်တယ်ဆိုတာဒါကိတုမြစ်စရောကိုပြောတယ်။ကျွန်တော်တို့ကအဲ့လိုနားမလည်တော့ကျွန်တော်တို့ကနော်အဲ့တော့အခုကိတုမြစ်စရောကနေ၃နေတင်တော့မှာဖြစ်ပါတယ်။ဒါလေးကပေလူပစ္စယအာရမဏပစ္စယဒီပိပစ္စယနော်ဆရာဒီတော့ခုမှာကေတုပစ္စယဆိုတာကဒါပြောချင်တာကေတုပစ္စယဆိုတာကလောဘဒေါသမောဟတွေကိုဗာနဲ့ပြန်ပါနော်အာလောဘအာဒေါသအာမောဟနဲ့အဲ့ဒီတဲမှာအဓိကအာမောဟအဓိကမောဟမရှိတာအာမောဟမောဟမရှိလိုက်တဲ့လောဘလည်းနေတယ်လောဘနဲ့ငြိမ်းပါစားပြီးအာလောဘလောဘရှိတော့ဒေါသလေးဖြစ်တယ်။လောဘနေတာနဲ့အဒေါသလည်းဖြစ်တယ်။အဲ့တော့အာလောဘအဒေါသအာမောဟကိုဘာခေါ်လဲ။နိဗ္ဗာန်ဆိုဖတ်တာတော့ဒါပဲကျွန်တော်ကဒီလိုနားသိရမှာဖြစ်ပါတယ်။ဒီရှိတော့မှဒီပြတော့မှာဖြစ်ပါတယ်။အဲ့တော့လက်စွာပြန်တော့လောကီဘုံမှာအစိုးအကောင်းနေအားလုံးကဘာကြောင့်ဖြစ်တာလဲ။အရင်ကတည်းကကုသိုလ်အကုသိုလ်ကြောင့်ကုသိုလ်ကြောင့်ကောင်းတာတွေဖြစ်လို့အကုသိုလ်ကြောင့်လည်းမကောင်းတာတွေဖြစ်နေတယ်။အဲ့တော့ကိုယ်ကကောင်းတာလည်းဖြစ်ဘူးလားမကောင်းတာလည်းဖြစ်ဘူးလားကောင်းတာဖြစ်မှငါလွတ်တာပေါ့နော်ငါတော်လို့ပေါ့မကောင်းတာလည်းဖြစ်ရောဘယ်လိုစိတ်ထဲခံလဲငါကြောက်ဘူးကြာ
်တင်းတို့ကဒီလိုပဲစဉ်းစားတာပေါ့နော်အများကြီးကအဲ့တော့ဒါပေမဲ့ညစွာပြရဲ့ဟိတုပစ္စယလို့သိလို့ရှိရင်ကို့မှာကောင်းတာတွေဖြစ်တာလေအိတ်ကမရှိလေကုသိုလ်ဆိုတဲ့အရင်းအိတ်ကကုသိုလ်အမြင့်ကောင်းတော့ကုသိုလ်အပင်ပေါက်ပြီးကုသိုလ်အသီးတွေပြီးတာကို့မှာကုသိုလ်အသီးတွေပြီးနေတာတိပ္ပံကောင်းတော့အမြင့်ကောင်းတော့ကို့ရဲ့ကုသိုလ်လုပ်ခဲ့တာတွေကောင်းတော့ကို့တိပ္ပံမကောင်းတာလေအမြင့်မကောင်းတော့အပင်ရမောင်းကို့မကောင်းတာဖြစ်နေတယ်ကို့အိတ်ကအကုသိုလ်တွေအစွမ်းတွေကြောင့်ကို့မှာဒုက္ခတွေရောက်နေတာဒါမဲ့ဒီမှာတော့ဟေတုဖြစ်စရာကိုလို့ကိုယ့်ရဲ့ကောင်းတာဆိုတာဒီမှာဒီပါဝါရီပလေးယာပါဝါရီဒီဇိုင်းတွေပါလားလို့မသိဘူးဒီပါဝါရီကြောင့်ကျွန်တော်ကကောင်းတာတွေဖြစ်ခဲ့ရလို့မကောင်းတာတွေလည်းဖြစ်နေတာအဲ့ဒါတွေကဘယ်လိုအဓိကလဲဆိုတော့ကြောတင်ကမိရတဲ့နေရာလေးဒါဒီမှာမလို့ခက်ကြမရင်တော့ဆိုလေနော်မိတော့လာတယ်လို့တော့ပြောလို့ရတယ်ဒါမဲ့မိရကလေ50 60ကျော်ဟုတ်ပတိတိလေးပဲအဲ့တော့ကျွန်တော်မိအားမြင့်သက်တွေဝယ်ရတယ်တင်ရတယ်မိမလာလာတော့လာတယ်ဘာလို့ပြင်ရလဲမာလာပြီတော့ဒီပါဝါပါဝါအဲ့ဒါပဲကျွန်တော်တို့မဟုတ်ကျွန်တော်တို့လည်းကောင်းတာတွေဆိုတာဖြစ်ကြတာမိအားမလင်းတာပါဝါနဲ့လို့မိအားလင်းတာပါဝါများလို့နောက်ွယ်ကပါဝါတွေမြင်ရတယ်ကျွန်တော်တို့တော်တာငါတော်လုံးအောင်နောက်ွယ်ကုသိုလ်ပါဝါအားကောင်းလို့ကျွန်တော်တို့မကောင်းတာတွေလည်းနောက်ွယ်ကဘာအားကောင်းလို့အကုသိုလ်ပါဝါတွေဒီပါဝါရီကိုကျွန်တော်ဉာဏ်ထဲမှာမထင်ရှားလိုက်ဘူး။ဒါကိုတက်ပြီလို့ခေါ်တာ။တက်ပြီနဲ့ဗျက်ပြီ။ဒီမြင်ရတာဗျက်ပြီ။ manifestation ကိုကိုကမြင်နေရတာပြတ်နေတာ။ကောင်းဆိုးတွေရ။အဲရည်နောက်တော့မရှိနဲ့။တက်ပြီလေရှိတယ်ဒီပါဝါရီရှိတယ်။ဒါမှမဟုတ်ဒါပေမဲ့ကျွန်တော်ကပဋ္ဌာန်းကအဲ့ပါဝါရီကိုသင်ပြတာ။ကျွန်တော်ဒီရှုထောင့်ကနားလည်သွားတာ။ဒီပါဝါရီကြောင်း Okay ။အဲကြောင့်တော့အခုဒီ plus မောညင်းဆရာတော်ဖျားရတာမှလည်းမောညင်းဆရာကြားဘူးလားကြားဘူးပါဘူးဘယ်လိုကြားဘူးလဲဒုက္ခပဲဘုံရရောက်ဘူးလားဘုံရနားမှာပါရှိတယ်သိလားအဲ့ဒီဆရာတော်ကြီးဒဲရီဆရာတော်ဖျားရတဲ့လက်ဒီလိုမောညင်းဆရာတော်ရဲ့မှာကြည့်လို့ရမ်းတာဖြစ်တယ်အဲ့တော့ကြောက်ရင်အဲ့တော့ဆရာတော်ကြီးကဘယ်လိုသွားလဲမန္တလေးမြို့မှာမြန်မာဝင်တော့တရားကြီးကြောင့်ဆက်ရှိတယ်စာထကြော်ပေါ်တယ်အဲ့ဒါလည်းတရားတော်ကဘယ်လိုပြောလဲသိလားဩဒီစာတဲ့တိုင်းမှာစာရီချနေတဲ့ပုဂ္ဂိုလ်တော့မြတ်စွာဘုရားဗိက္ခာသုံးပုံလာတဲ့တိုင်းချတော့ကုမ္ပဏီကြီးနဲ့တူတယ်ဆရာတော်ကြီးကတော့မနဲ့တယ်ရက်ွက်တယ်မှာလည်းကောင်းရွယ်ပြတ်ချို့တယ်အဲ့ဒါနဲ့တူပါတယ်ဒါမှမဟုတ်ဘာပိုင်လဲခွတ်လို့ပါအဲ့တော့ဆရာတော်ကြီးကသူ့အတူနဲ့ပြောလေသူပဋ္ဌာန်းရဲ့ရောပဋ္ဌာန်းမှာတော့ဆရာလည်းသဘောပေါက်တယ်ဆရာလေးရဲ့ကြွားပြန်တာတော့စခန်းပေါ့ကြွားမှာအင်းကြီးပါလိရှိတယ်တော့ဆိုတာလေတော့တူတယ်ဆိုကြားဘူးလားဘာမှမရှိဘူးကိုပထမတော့ပထမပဲဘာမှမဟုတ်ဘူးဟဲ့လားအဲ့လိုရှိတော့မှနေပြီးတော့စဉ်းစားမိကြပါဟိုစာရေးပြင်းရဲ့ဟဲ့လားပထမနေရုပ်ပြီးတော့အဲ့စာရင်းနဲ့တော့ဟိုမတိုက်ပါနဲ့အဲ့တော့ဒါပေမဲ့အဲ့ဒီရဲ့သဘောလေးကတော့မလွတ်ပါဘူးအပိုင်းလေးနဲ့ရှိတော့မှနေပြန်ပြတော့မှာဖြစ်ပါတယ်เนาะဟုတ်ပါပြီအဲ့တော့စာမျက်နှာ9ပါပါ A2 PCR root condition စာမျက်နှာ9ပါရှင် A2 PCR root condition A2 ကိုပိတ်ခုသောအမည်သည့်အကြောင်းမူလတို့၏အမည်ပေသည် A2 PCR ၌မူလအရင်းမြစ်ဟူသောအ낵ကိုယူပါသည်ပစ္စည်းဟူသည့်အကျိုးတရားများတည်တတ်အောင်အကျိုးတရားများဖြစ်ပေါ်အောင်ကျေးဇူးပြုတတ်သောတရားကိုပစ္စည်းရပစ္စည်းဟူခေါ်သည်ဤလိုလင်းအကြောင်းအရင်းအမြစ်မူလဟူသောအ낵သဘောကြောင့်ဧတုမြည်ယေရှုပြုတတ်သောသဘောကြောင့်ပစ္စယမြည်ထို့ကြောင့်အကြောင်းရင်းမူလဟူသောသဘောဖြင့်ယေရှုပြုတတ်သောတရားသည်ဧတုပစ္စည်းမြည်အိတ်၆ပါးရှိလောဘဒေါသမောဟဟူသောအကုသိုလ်ဟိတ်၃ပါးနှင့်အလောဘအဒေါသအမောဟဟူသောကုသိုလ်ဟိတ်၃ပါးတို့ဖြစ်သည်ထိုဟိတ်၆ပါးတို့သည်ဟိတ်နှင့်ရှင်ကုန်သောစိတ်စီတသိက်တရားတို့အကောင်သူဟိတ်ကြောင့်ဖြစ်ကုန်သောယုတ်တရားတို့အကောင်ဣတုပစ္စယတတ္တိဖြင့်ကျေစုပြု၏ဤသို့တရားရှင်ဟောတော်မူသောကြောင့်ထိုအာလောဘဟိတုသည်စိတ်စေတသိက်တရားတို့ကသာမကစိတ်ကစ္စယုတ်ပရိတ္တိကံတစ္စယုတ်တို့ကိုလည်းဣတုပစ္စည်းဖြင့်ကျေစုပြုသည်သာဖြစ်သည်ထိုသို့ဟိတုပစ္စည်းဖြင့်ကျေစုပြုတော်လည်းထိုယုတ်တို့သည်ကုသိုလ်အကုသိုလ်မဖြစ်ဘဲအပြာကရယုတ်များသာဖြစ်သည်ထို့ကြောင့်ကုသိုလ်အကုသိုလ်အပြာကရဖြစ်ခြင်းတို့သည်အင်းရဆက်ဆက်မှုရှိပဲနှလုံးသွင်းမှန်ခြင်းနှလုံးသွင်းမှားခြင်းတို့ကြောင့်ဖြစ်သည်ထို့ကြောင့်မိတို့၏မူလအရင်းမြစ်ဟူသောအ낵သဘောကိုကုသိုလ်အကုသိုလ်စသည်လို့ဤ
屁股一秒射精一定有呗高山地震精屁屁有爱的头皮与高山地震的一屁股必须得到阿片接受不得到的压力黑度必须你你不得那的压修满度吗阿古都黑冬马皮多罗巴罗达摩哈鲁鲁贝利古都黑冬马皮多阿罗巴阿罗达阿摩哈鲁鲁都得光压心理阿查克达西亚鲁芬迪亚鲁吗Anissa Dadanina, Aloha Hoti, Anissa Uminapin, Aloha Dipi, Doka Dadanina, Adodo Hoti, Doka Uminapin, Adoda Dipi, Anata Dadanina, Amoho Hoti, Anata Uminapin, Amoha Dipi, to Pesuvati. Hello, Dana, Sabi, Dolly, Hello, Sarah, Lepi, Jada, Domin, Solution, Manegria, Domina.如果是关心我那不开心这个老爱老没眼了但是有爱老不信任了这个老爸妈老爸妈把他的意思都看不信任的但是也信任那么老爸不背的那么背的那背的那么路背不背啊老爸的背路没有对吧喏哎呦阿罗班的贝鲁尼亚路是啊那时候阿罗班都变得那样的那样的那么把那位的长得多那是的地方那位贝亚的朋友的地方的贝马去吧我路的地方的时候比有地那里有的地方也看嘛有地那里啊叫贝斯人去的叫给人接的路的地方有地的贝鲁亚的啊哎呦贝鲁尼亚路的地方也喏，第年呢，年说慢干呢，年他妈的提年，慢干呢，年苦压嘞年，第年呢呢，年来皮哦，白露米呀，乌鲁提呢，白年呢，老板哦，送你来了，老板送来的呢，都把三六的，啊，老板到明天收的，就是呢，他把我的那个大三的带来的，第年呢，他妈放心了，对家了。地家来了，把表放地，表地家，地家来了表。那边呢，是要这个呢，地林家嘛，地林我过去嘞，来林家拍几多路嘞，那都得八幺了。八幺。哎，毛不要了，对的。哎，那是吹风吹的，我那干不来了，没了，哎，都没了。他妈，我西来的来表了没有？我西姑来表了没有？哎没。连过来一张地图呢，妈妈是，哎，一张地图呢，图片呢，图片嘛是，是啥东西啊？就说西边是不是那个特特拉的看见别人的多了，没西部是那边的森林的多了，哎，我们这边啊，你那苦年代的，西边是那边路苗路，没西部是那边路苗路，连过来一张西边，妈妈是没，连过来一张西边，妈妈是有，你弄个多啊，生产物啊，一张呢，就里面。I don't know.老板不是该干的，俺老板说了呀，不如嘛都是俺们的，俺们来把都是包上，包了。喏，老板嘛来代理一些多，俺老板批多钱呢，俺老板代理一些，俺老板，晓得没？俺老板代理多少包嘛？嗯？不如干嘛？压大些。俺老板代理多少包嘛？不如低。老板，不是，不是，不是，到底有没有变？
찬다, 맞다. 너가 며칠 후에 그런 말인데, 맞다. 띠마 잡으라, 잡으라, 요. 맞다. 애나와 너가 싫어. 너가 내 거는 띠마 오면 적대 딱 이시가. 띠마 오면 적대 딱 해, 내리다리만 오래. 애가, 아, 너가 쓰레야, 칸사마, 띠마 오면 적어. 여기나, 여기나, 띠마 오면 적다, 딱이다, 딱이 내라. 내라. 아이고, 시신의 내지는 묘예요. 띠마 오면 적다, 쓰라. 띠마 오면 적이라고 소리니라. 이거, 오, 영안이 깼으니까. 아, 너가 쓰라, 이 영안 불바이네. 고마 빨리 이겨가 맞겠네. 남들 야대야. 남들 이렇게 보내 말고 살라. 아이고 쉽다. 아이고 띠마 보면 접촉. 아 너가 얘기하기야. 띠마 접촉은 접촉이 안 나오네. 접촉하고만 접촉하고만. 아이고 뭐 접촉을 해야 하냐. 또 띠마 보면 접촉이야. 띠마 보면 해야 되냐. 띠마 접촉만 해야 되냐. 맞아, 세야가 가려고 그러면 안 되지. 맞아, 세야가 이거 답장 됩니다. 이 수면에 신이. 띠면은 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 나는 재미있는 일이네. 너, 시아님아, 초래네. 초래네, 니, 오, 니, 너, 시아리, 오케라, 엄마, 오케라, 야, 야, 왜, 뭐야. 너, 너가 막, 초래시래, 그거는. 엄마, 왜, 걔네, 폼이, 체제되네. 그러게나, 만약에도 보수를 살게, 왜, 야, 뭐, 니만, 뭐, 이거. 아, 챙길래, 이거, 아니, 이게. 누가, 왜, 만지냐, 보수가, 너가 살게, 지래, 그래. 나한테, 여기, 꼬이도, 싱그러움 없지, 뭐, 지면은 꼬이래라. 그러지나, 그럼, 세안세대 바보라도 여기다가 그거 체면 뛰는 애서 아이 보라 보나로 체면 뛰는 애서 내가 뛰마 쩔어 가지고 뛰어도 되나 여기다가 그거 뛰마 왜 쩔고 싶네 저 뛰어도 되고 뛰어도 나래 가자 말래 너가 뛰마 쩔 뛰마 쩔에 뛰어도 되네 이거야 뛰어도 쩔어 จับเกสเลยอ่ะประมาณนั้นมาแล้วดียุบแน่นิยมงานยุบแน่นรู้เต็มไปทาไปจับนั่นน่ะพี่นี่น่ะดียุบแน่นเนี่ยรู้มาไปดูแล้วเนี่ยรู้ไปดูแล้วสิรู้นั่นก็ได้เสร็จแล้วแล้วเสร็จแล้วยุบแน่นที่ออกเต็มมาไปจับแล้วดาเปล่าอ่ะเราก็เป็นนะที่เชียร์เสร็จแล้วเสร็จแล้วมามามาที่ดีเลยมั้ยตาแล้วโหนั่นที่เชียร์ดีเชียร์เนี่ยไม่ได้แน่ที่เนี่ยนอกจากนั้นน่ะดีที่ดีไม่ใช่หรอกนอกที่ดีคือดีนะนอกนั้นน่ะเนี่ยนอกที่ดี พี่ดิเนี่ยคุณพี่ดิคุณพี่ดิที่ที่จ้ะที่ดาเยอะที่ดาเนี่ยเสร็จแล้วเนี่ยไม่ใช่ตรงนี้ดิเนาะพี่ยอมน่ะดิพี่ยอมน่ะพี่ดิยอมน่ะเสียแต่ชินเนี่ยสิอ่ะไอ้แต่ชินตัวนั้นชินดิแต่ก็รู้ชินเนี่ยรู้ชินรู้ชินเนี่ยรู้ชินน่ะยอมน่ะสาธุดิใช่ๆสาธุชินบ่สาธุดิบ่มาบ่อ่าเนาะตะเกดิแล้วมาดิวินญ์ปอรู้แต่ชินน่ะวินญ์เนี่ยแหละแต่ชินน่ะดิเนาะวินญ์เนี่ยแหละชิยอมเนี่ย เนี่ยก็ดาลีไปดิครับพยายามบอกแล้วชิยอมเนี่ยมีเนี่ยได้ดีวินญ์นี้เนี่ยตัดชินน่ะนอกเดือนแล้วสอนอกวินญ์เนี่ยตัดชินน่ะนอกเดือนแล้วสอนยังไม่รู้เบิกคนเอามาเนี่ยดิเสียยุบแน่หมดตาเนี่ยไม่ได้ยောက်ล่ะสอมันรู้တော့ไม่อยากดิกูอ่ะญานรู้เลยกูตัดชินน่ะตอนมาดีวินญ์นี้เนี่ยแหละชินน่ะเออดีชิยอมนี่แหละดีวินญ์ชุบไปแล้วนอกเดือนแล้วนอกวินญ์พอแล้วเออ มองเสียเลยโคตรดีโคตรดีกว่าดาเบ้อแล้ววินญ์เนี่ยพอชุบพอชุบเนี่ยดีวินญ์เนี่ยก็ไปดูแลไม่อยากรู้แล้วตีเนี่ยส่วนเนี่ยดีกว่าเราสู้วินญ์พอพี่ชุบตัวเราแล้วตีเนี่ยนอกบ่ไปกว่าแล้ววินญ์อ่ะเปลี่ยนไปแล้วเลยเปลี่ยนไปแล้วชื่อวินญ์เนี่ยนอกวินญ์เนี่ยสุติเนี่ยปริตนี่ส่วนแล้วตัวตบออกไปอีกครั้งนึงแล้วตีเนี่ยส่วนเนี่ยดีวินญ์นี่ชุบตัวไปนอกวินญ์นี่คือขึ้นดาวแล้วตีเนี่ยก็ขอล่ะบ่มาบ่สั่นตี
င်ရအခုလဲလမ်းလျှောက်တာတဝင်းနေပြီတဝင်းနေတာအခုလဲတည်နေတာပဲဒီနောက်ဆုံးဒီကဲတည်တော့လေဒီဘဝနောက်ဆုံးဝင်းနေလေးချုပ်ပြီးတော့နောက်ဘဝပြိတ္တိဝင်းနေတော့ဖြစ်တာပဲရှင်းဝင်းနေတဲ့အတေးကြီးတော့ဘာမှမဆိုင်တော့ဒီဝင်းနေရတဲ့အကြောင်းလိုက်ဆိုင်ပေါ်တယ်အကြောင်းသိနိုင်တယ်
ထုတ်ပြောက်မှာဆိုရယ်ပိုင်လို့လည်းမရဘူးသူသဘောသူဆောင်တဲ့သဘာဝဖြစ်စေ process တွေပဲ natural process သဘောပြောက်တာဒါအင်းဒီတော့ natural process တွေပဲမိုင်းနဲ့ဒီ natural ဒီဘာလဲတော့ physical and mental process တွေပဲ it's a nature ဆိုတော့ဒီလိုနေနားလည်တာလို့ဒီသဘာဝတရားလေးတစ်ခုပဲပိုင်လို့လည်းမရဘူးပိုင်းလည်းမရှိဘူးဖြစ်စေတဲ့အခုပဲလို့နားလည်တော့ဒါကိုကြောက်စရာလည်းကျွန်တော်တို့မယူတော့ဘာလို့မယူရတော့ကြောက်တယ်ဆိုတော့ဒေါသအမှန်တိတာမောဟအမှန်တိတဲ့မောဟကျတော့လောဘရှိနေတာမရှိတော့ဒေါသလည်းဉာဏ်တိမာကြောက်တာလည်းနေတော့တာပေါ့အဲ့တော့အာလောဘဖြစ်လို့ရှိရင်ဘာတတိတွေရှိလဲဆိုတော့အဲ့လိုတတိတွေရမကြောက်တဲ့တတိတွေရအစရွေးနေတာဒီမှာဆရာလည်းနိုင်ချောင်းလေးမောင်းနေတဲ့သူကလည်းဘလွားရိုက်ပါလေဆိုဆိုရည်ပြီးတာအဲ့ဒါလည်းဆိုရင်လည်းဘာမှမရှိတော့ဘူး။ဒါကလည်း group တက်တယ်၊ချင်းတက်တယ်ပြောတော့ကိုယ်ကကိုတည်တယ်လို့လေ။အဲ့လိုကြီးဖြစ်သွားတာပြောတင်တာကဒါတဖြည်းဖြည်းနဲ့နားလည်တော့မှာပါ။အဲ့တော့အာလောဘမှာဘာတတိတွေရှိလဲဆိုတော့ကြောက်ချင်းကျင်းတဲ့တတိတွေရှိတာ။လောဘနဲ့ဘာကြီးလဲ။ဒေါသတွေလည်းငိမ့်တာ။အာဆရာပြောတင်တာကဟုတ်လား။ဒါကကိုယ်တိုင်ဒီ experience တွေကိုကိုယ်ဖြတ်တန်းမှုမှာဒီရှိတော့တွေခံစားမှုမှာနားလည်ပါလား။နော်အဲ့တော့ဆရာပြောပြအောင်မယ်ကျိုးစရာလည်းဆရာမလိုပဲဒီမှာရေကတော့မလေးဆရာရေကတော့မလေးသွားတယ်အဲ့ဒါလေးနဲ့သွားတယ်ဟဲ့သွားရင်ဆရာကဘာလို့မပေါ့ဆရာမလေးပြင်ဖြစ်ရတာဒီမြင်တာလေးလည်းအဲ့လိုနှလုံးသွင်းတာပေါ့မရှိစိတ်နောက်စိတ်လေးနဲ့ဒီလိုပါပဲနှလုံးသွင်းတာလေးချင်တယ်ဘာလို့တော့ပြောက်ဖြစ်ကြလဲအဲ့လိုပဲဟိုနေရများတာပါပဲအဲ့တော့အချက်မှာအဲ့ပေါက်ကပြလဲသူပြုတ်ကြတာပြုတ်ကြတော့လှုပ်တယ်လို့ပဲသိတာဆရာနောက်ပါတည်းရဘလို့ပြတယ်လောက်တယ်လို့ပြတော့ဘာကြောက်စိတ်မှာမလာတော့ဘူးတကယ်တည်းကအာရီတော့ဖျားဖျားလောက်တာတယ်ကြောက်တာသူတို့ကဘလို့ပြတာဒီလောက်လိုက်တာရှေးစိတ်လေရင်ပြုတ်ကြဘလို့ပြတာနောက်စိတ်လေရင်ပြုတ်ကြဘလို့ပြတော့ဘာဖြစ်လဲကြောက်တဲ့စိတ်ကအချင်းချင်းပေါ်လာတာအဲ့တော့ဆရာကလောက်ရင်လောက်တယ်မှတ်စတာကလောက်လောက်တယ်မှတ်စတာလက်တွေမခံစားဘူးလောက်လောက်တယ်မှတ်ကြအိတ်လို့ရှိလုံးတိုက်တာတော့နောက်ကဒရီးပြလိုက်တာလုံးတယ်လို့ဒရီးပြလိုက်တာနဲ့ကြောက်တဲ့ဒေါသကဒေါသကလည်းဝင်မလာတော့ဒီလုံးတာလေးပေါ်ပြီးထွက်တယ်လေဒေါသကတည်းကဆက်တော့ငါလည်းမဟုတ်ဘူးပိုင်ယူလည်းမရဘူးပိုင်ယူလည်းပိုင်ယူလည်းမရှိဘူးသိနေရကြောက်စီလည်းမလာတော့အဲ့ဒါလုံးတာကငါလုံးတယ်ငါပြုတ်ကြရင်ငါဒုက္ခရောက်တယ်လို့အဲ့လိုကြီးသိနေတော့ကြောက်တယ်ကျွန်တော်ကဒီဒေါသကြောင့်ကြောက်စစ်ကြီးဖြစ်တယ်ဆရာတော်ကိုပိုင်ကဆုံးရှုံးမှကြောက်လာမကြောက်ဘူးလားအကိုပိုင်နေစလားကလောဘနဲ့ဆွဲတာလို့ကြောက်တယ်ကျွန်တော်ကအဲ့တော့အာလောဘဖြစ်တာနဲ့အဲ့အရာကြီးကိုငြိမ့်တော့ဒီတက်ပြီမှရှိတယ်အဲ့တော့ဟေတုပစ္စယောဆိုတာဆရာအကျဉ်းနားမြင်လာတာကတက်တိကြီးလို့သဘောတူပြောက်တယ်ဆရာပဲသဘောအဲ့တော့အာမောဟကလည်းဘာတက်တိရှိရောအမှန်တရားတွေကိုထိုးရင်းနေတဲ့တက်တိရှိတာအာမောဟမပြောချင်တာကတက်တိရဲ့သဘောနဲ့နားလေတာအမောင်ကိုခွင်းတဲ့အလင်းဆော်တော့အမောင်ခွင်းတဲ့တက်တီရှိဒီဒီလိုသဘောပေါ်တယ်တက်တီရဲ့သဘောကတည်ကျလာတယ်ဒီပါဝါရီရဲ့သဘောကိုထင်ရှားတယ်ငမို့ချင်းအဲ့ပါဝါကိုမြင်တာမဟုတ်ဘူးဇဲဘီထုတ်မြင်တာပေါ့မြင်တာဆိုတက်တီတစ်ခုနဲ့မြင်ခဲ့တာပေါ့အမောင်ကိုပယ်ခွင်းတဲ့တက်တီရှိတယ်အဲ့ဒါကအာမောဟကလည်းမောဟကိုပယ်နိုင်တဲ့တက်တီရှိတယ်အဓိကအာမောဟအဓိကအဲ့တော့အာမောဟဖြစ်ဖို့ဘာလို့လဲသတိထားတယ်သတိပဋ္ဌာန်ဇာဒါမလို့အဲ့တော့လောဘကိုမောဟကိုသတိနဲ့ပယ်လို့မောဟနေလိုက်တယ်လောဘနေဒုက္ခနေအဲ့တော့မောဟနေတယ်အာမောဟစားလို့လေလောဘနေတယ်အာလောဘစားလို့ဒေါသနေတယ်အာဒေါသက replace လုပ်တယ်ပါဝါရီကစားနေတာပါဝါရီကတော့ပါဝါရီထဲမှာပါဝါရီကသူ့သဘောကိုဆောင်စားလို့တယ်ကျွန်တော်တို့ဘာမှလုပ်ပြီးသိကြမလို့ဒီလိုအလင်းကိုလိုက်ကလည်းအမောင်ဆိုတဲ့တတိယလည်းသူ့သဘောကိုဆောင်စားဖို့တော့ကျွန်တော်တို့လုပ်စရာအဲ့လိုမြင်တာသူကတတိယရှိတယ်ဒီလိုနားလည်တော့မှာဖြစ်ပါတယ်เนาะဟုတ်ပါပြီအဲ့တော့ဒီဟိတုပစ္စယောတွေဆရာတို့အာလောဘတည်ရင်လည်းဒီလေးရည်လေးမှာအများနဲ့ပါတယ်ဆရာကများနဲ့ပြန်ချိန်ချင်ပြီးမှာဟိတုပစ္စယောနဲ့ပြန်ပြန်များချိန်ပြီးနေမှာဖြစ်ပါတယ်ဒါကနေရတော့ဟိတုပစ္စယောဆက်ပြီးတော့ intro လေးသွင်းပြရဖြစ်ပါတယ်ပါဝါဆိုတဲ့ဘောပါပါတယ်ပထမဆိုတာတတိယကစားနေတာပါဝါပလေးကြီးလုပ်ပြီးကြတယ်ဒီလိုနားလည်တာမှာဖြစ်ပါမှာဟုတ်ပြီအဲ့တော့အာရမဏပစ္စယောစပတ်တိုင်းရှင်းနေကြရမှာဖြစ်ပါလေဇာမေနာ6ပါဇာမေနာ6ပါရှင်အာရမဏပစ္စယောစွဲကိုင်းတတ်သောအာယုံဖြစ်ဖြစ်ကြီးစုပြည့်တော်တရားသည်အာရမဏပစ္စည်းဤဥပမာအားနေသောယောက်ျားသည်တောင်ဝေသို့မဟုတ်ကျွန်တ
ကျူရန်တခုခုကိုဆွဲကင်ပြီးယက်တီရတကယ်သူထို့အတူစိတ်စေတသိက်တရားတို့သည်ယူပါယုံစရှိသောအာယုံတို့ကိုဆွဲကင်၍သာလျှင်ဖြစ်ရတည်ရ၏ဤသို့ဖြစ်ရတည်ရအောင်ဆွဲကင်တတ်သောအာယုံဤအဖြစ်ဖြင့်ကျေးဇူးပြုတတ်သောကြောင့်အာရမဏပစ္စည်းဤအာယုံ၆ပါးဖြစ်သောယူပါယုံတဒါယုံဂန္ဓာယုံယတာယုံဟောတဗ္ဗယုံဓမ္မယုံတို့သည်အာရမဏပစ္စည်းအကြောင်းတရားဖြစ်၍ဝိညာဉ်၆ပါးဖြစ်သောစက္ကုဝိညာဉ်၊သောတာဝိညာဉ်၊ခန္ဓာဝိညာဉ်၊ဇီဝဝိညာဉ်၊အာယဝိညာဉ်၊မနောဝိညာဉ်တို့သည်အာရမဏိကဟူသောအကျိုးပစ္စယုပန်တရား၆ပါးဖြစ်၏။အာယုရှိမှဖြစ်၏။ဟုတ်ပြီ။ဆရာကဒီအာရမဏပစ္စောတအားသဘောကျ။ဆရာဘယ်လောက်ထိပြောလဲဆိုအာရမဏပစ္စောတလုံးနားလည်ရတယ်၊တရားရတယ်ဒီလောက်ပြောတယ်။ပြောရဲ့ဆရာ။ဘာဖြစ်လို့လဲ။ဒီအာရမဏပစ္စောကိုနားလည်တာနဲ့တော့ပြင်းရင်ဆရာပြောပြသက္ကနာအာရမဏပစ္စောတလုံးကိုနားလည်တယ်ပါလိမ့်မယ်တော့ပြင်းရင်အာရမဏပစ္စောတော့ပါလိမ့်တော့အာယုရှိမှစိတ်ဖြစ်တယ်မှတ်လားအာယုရှိမှစိတ်ဖြစ်တယ်ဒီလိုလေးနားလည်တာဓမ္မသာနော်အာယုရှိမှစိတ်ဖြစ်တယ်ခုကိုစိတ်ကိုဒီစိတ်ကိုဆရာပြောတယ်နော်ခုမှစိတ်ရှိမှဒီမှာအမြစ်တွေခိုင်းနေရှိတာလို့ရှိပါတယ်လို့ပြောတာ။ကိုယ်ကစိတ်မရှိဘူးလားလို့ရှိပါတယ်။အဲ့စိတ်ဘလူးပိုက်လေ။အဲ့စိတ်ဘလူးစိတ်။အကျဉ်းချင်းအဖြစ်ပြောတော့မားစိတ်တယ်မားစိတ်မဟုတ်ဘူးဆိုတော့ယဟန်ကပြောလိုက်ပြီ။တရားလာလို့ကြံပြောတော့အဲ့လိုဒီကဲကြည့်ဖို့လိုတာလေ။ပြောချင်တာကတရားလာတာပဲ။ဒီစိတ်ကိုငါပိုင်တယ်လို့ယူနေတဲ့အတ္တလောဘကအခြေဆုံးပဲ။ဒီစိတ်ကိုဘလူးမမပိုင်ဘူးဆိုတော့အာယုရှိမှပဲစိတ်ကဖြစ်တယ်။အာယုဖြစ်စိတ်ကရှိနေတာ။ไอ้เสจโนปายเนี่ยปีนี่แหละกิจกรรมเออว่าอนัตตะโหลเปียวๆเปียวจริงๆอายุว่าอยู่ปายโหลเสียเปียวๆอายุชื่อมาเสร็จขึ้นเลยสระโบกะอะยองอเส้นชื่อมาโบกะมาบ่ล่ะญินเส้นบ่ล่ะอะตันชื่อมาบ่ล่ะจ้าเส้นอนัตชื่อมาญานเส้นบ่ล่ะอะยาตันเนี่ยชื่อมาซาเส้นบ่ล่ะอะที่ตุ้ยเนี่ยชื่อมาพี่เส้นบ่ล่ะตบอดีอ่ะชื่อมาตุ้ยเส้นบ่ล่ะแล้วเส้นเนี่ยโกเวขึ้นในตัตติกองสชีบรูอ่ะไปยังไอ้เนาะအာယုရှိမှစိတ်ဖြစ်တယ်လို့ပြရတယ်ဒီစိတ်ဘလူးပိုင်ပြည့်တယ်သူပြီးလေဒါကဒီခုအပ်တယ်ငါစိတ်ကိုဒါမဆန်းတဲ့တော့အမှလုပ်သေးတာဒီစိတ်ဘလူးစိတ်ငါစိတ်အဲ့ဒါလောဘနဲ့အာသိပ်ပိုက်တယ်အဲ့ဒီလောဘသိပ်ပိုက်ခါတော့လောဘရှိမှန်းကိုမသိဘူးအဲ့တော့အာယုရှိမှစိတ်ဖြစ်တယ်လူစိတ်ဘလူးပိုင်ပြည့်တယ်ပြီးနေတဲ့ကိစ္စအဲ့ဒါလောဘနဲ့အာယုနဲ့ရုပ်စိတ်ကပါနဲယုံနဲ့နဲ့အကြောင်းနဲ့ရှိကျပိုင်လို့ရှိတာပိုင်လို့လည်းရှိဘူးပိုင်လို့လည်းရပိုင်လို့လည်းမရှိဘူးပိုင်လို့လည်းမရပိုင်လို့မရှိဘူးဆိုတာလေးကြည့်လို့ပိုင်လို့မရလို့တဏှာပြုတ်သွားတယ်ဒါပဲဆရာစကားလုံးတွေကပိုင်လို့လည်းမရှိဘူးပိုင်လို့လည်းမရဘူးလို့သိလိုက်တယ်လောဘတွေကိုငြိမ့်သွားတယ်ဟုတ်ပြီတတိယဇာမနဲ့ပြောတာလောကမှာအကြောင်းလေးအကြောင်းရှိတာသိတာသိအတန်ရှိရလည်းသိတာအနရှိရတဲ့တိတ်တာ။ရတာရှိရတဲ့တိတ်တာ။အရာမှာတက်တိတ်ရှိတာ။အတ္တမှာတက်တိတ်ရှိတာ။အနတ်မှာတက်တိတ်ရှိတာ။ဆမရှိတာ။တက်တိတ်ရှိမရှိလို့ဘာမှစဉ်းစားပါ့မလား။ဒီလိုလိုအဲ့လိုပါမစဉ်းစား။တက်ပြီတူတဲ့ဉာဏ်ကြီးနဲ့မလို့ဒီအရာမှာမင်းမြင်စိတ်ကိုဖြစ်စေတဲ့တက်တိတ်တွေရှိတယ်။အတ္တမှာကြားစိတ်ကိုဖြစ်ပေါ်စေတဲ့တတိရရှိတယ်ဘယ်လိုမြင်သွားလဲကျွန်တော်ကကျွန်တော်ကအကြောင်းပါလေတတိရှိတယ်ဆိုတော့အဲအကြောင်းကြီးတိုင်းမကြိုက်ပါဘူးဟာကျွန်တော်ကဒါဒီလိုပဲအသိနာအဲ့တော့နားလို့ကြိုက်တာလားကြိုက်လို့လားလက်ကတည်းကပြောပြောကိုကိန်းတော်နေပြီမပြုတ်လဲဘူးလားနားလို့ကြိုက်ခဲ့တာလားကြိုက်လို့လားခဲ့တာဟာဒုက္ခပဲဟာကြိုက်လို့လားတော့တော့လက်ကတည်းကခင်ဗျတို့ပဲနေအဲ့တော့ဆီအဲ့တော့ pretend တယ်ဘီလူအဲ့လို blind နေတယ်မရောက်တဲ့ level ဘွားတယ်ဟုတ်လားဆရာဆိုင်တော့ဟိုမှာအရမနာပစ္စယောဆရာပြောပြဆရာဒီလိုလေးပြလိုက်တော့ဟို control လေးတင်နေလို့အိမ်မှာပြန်းစီလေးရှိတာရှိခိုးဘူးလားဟာရှိခိုးပါတော့လေးကွာရွှေဘုံပြန်ရှိခိုးဘူးလားဒါပေမဲ့မျက်စိနဲ့မြင်ရတဲ့ကမှာ
အိမ်မြောက်ကိုရှိခိုးတဲ့စိတ်ထဲမှာကြီးညိုသရာစိတ်နဲ့ရွှေရုံဘုရားကြီးကိုမြင်လိုက်တဲ့ခါမှာဖြစ်တဲ့ကြီးညိုစရာတွေတူလားမဖြစ်လို့လေအော်ခဲ့ကြီးလို့အာရမဏပစ္စည်းဒီရွှေရုံဘုရားကြီးမှာဒီအာယုကြီးစင်းအာယုနဲ့မှာတတိပိတာရှောင်းတာကျွန်တော်တို့ရဲ့စိတ်ကသရာကြီးညိုမှုလို့တအားဖြစ်စေတာမတူဘူးဘာလို့လဲအာယုနဲ့လို့ဒီယူပါယုံဆိုတဲ့အစင်းအာယုံထဲမှာရွှေဘုံဖျားကတက်တိပဲအားကောင်းတယ်။ညနာအဲ့ဒါကအဲ့ဒါကမျိုးလက်တွေ့ပါလေကြောင်းတယ်။မတွေ့ပြန်မှာနော်။တွေ့ရင်တော့ဘလို့ပြောပြနိုင်မှကျင့်ခါလား။ဘုရားတွေ့တဲ့ပြောလေဟီဟီဟီဖြစ်တာဘာမှမပြောတော့ဘူး။အဲ့ဒါကရှိတယ်။သူညင်လိုက်တဲ့အချိန်မှာသူထဲမှာတက်တိရှိတယ်။သူညင်လိုက်တဲ့အစင်းမှာယူပါယုံပါ။ညနာအချို့ကဘလောက်တက်ပြီးကြောင်းတယ်တော့မျက်နှာမြင်မဟုတ်ပါဘူးမျက်နှာမြင်လို့စိတ်အဲ့ဒါတက်ပြီးပဲဒီလိုဖြစ်တာကမျက်နှာအဲ့ဒါကိုကျွန်တော်အာရမဏပစ္စည်းလို့သိတာမျက်နှာမြင်ချစ်ခင်ပါလေဆိုတယ်သူထဲမှာဘာလေးရှိတယ်အဲ့ဒီယူပါယုံကချစ်ခင်စေတဲ့တက်တည်ရှိတယ်မျက်နှာမြင်မဟုတ်ပါလေဆိုတော့ပါလို့ကျွတ်တန်ကြိုင်မဟုတ်ပါလေတန်ကြိုင်တန်ကြိုင်ကိုစိတ်ကအဲ့တန်ကြိုင်နားလို့မောင်းနေဘူးသူထဲမှာဘာလေးရှိလဲတက်တည်ရှိတယ်ကျောင်းဆိုတော့ဘုလိုသူ့ကိုပြောရမှာပါ။အိုတရားအများနဲ့ပြောတာ။အတန်ကြားလိုက်တာလေ။အဲ့ဒီတန်ထဲမှာသူကလိုချင်တဲ့တက်တိတွေရှိတယ်၊ချစ်တိတွေ။ကိုယ်ကဘယ်အဖြစ်တန်းလာ။ဒီလိုပြောလိုက်တာလေအဲ့နောက်မှာဒီတက်တိတွေပါနေတာ။ရွေးချင်တာကဒီလိုသူနဲ့ပြောတော့ဘောပေါက်တယ်။နောက်ကြတော့အဲ့လိုပါလဲပြောချင်တာ။အဲ့တော့ဒီအာရမဏပစ္စယောဆိုတဲ့ဒီအာယုံကစိတ်ကိုဖြစ်စေတဲ့တက်တိတွေရှိစက်လို့ပြောချင်တာ။ဒီတော့ဒီအာယုထဲမှာစိတ်ကိုဖြစ်စေတဲ့တက်ကြီးအာယုရှိမှစိတ်ဖြစ်တယ်ဆိုတော့အဲ့ဒါကြီးတလုံးသဘောမပေါက်ခဲ့အာရမဏပစ္စယောဆိုတာဒီလိုနားမလည်အဲ့တော့ဆရာဘယ်လိုပြောလဲဒီကဘယ်လိုသင်လဲဒီကဥပမာလေးပြောပြတယ်ဥပမာကောင်းအင်းတငယ်ချင်းတွေပေါ့သူရှိသွားရင်မပြေတိုက်တယ်ရွေးဒါပေမဲ့ဒီနေ့ခိုင်းကြတော့သွားနေဒီလိုဘယ်တက်ဒီနေ့ခိုင်းကြတော့အာရမဏပစ္စယောဘာလို့လဲဒီကပြုတ်ပြပြုတ်ပြအဲကိုကအာလုံးလေးနဲ့လေကျေးဇူးပြုလိုက်မှသူကဘာဖြစ်လဲအဖေတိုက်ခြင်းနဲ့စေနာလေးကပေါ်လာမှသူကတိုက်တာကျွန်တော်တို့အာရမဏပစ္စယောဆိုတာအဲ့တော့ဆရာကဘာပြောလဲဆိုတော့ဟိုလူတယောက်ကဇာတ်လက်တွေ apply တွေလုပ်ပြလူတယောက်မှာဖတ်တာအကောင်းလဲရှိလို့အဆိုးလဲရှိအဘရောမှာပြည့်စုံပါအောင်ဆရာပြောပြတာအဲ့တော့ဆရာတို့ကဟာမြင်လာတယ်အဲ့တော့ကိုယ်ကကဘလို့အာယုံနဲ့သူ့ကိုကျေးဇူးပြုလိုက်သူပြကဘာအကောင်းထွက်တယ်ဒီလိုလေးညံတော့ကိုကဘလို့ဒီပြောလိုက်သူရှိရအဆိုးထွက်တယ်ဆိုတော့ကိုကညံတယ်လေအဲ့တော့ပစ္စည်းယူဝယ်ရင်တော့ကောင်းတာယူဝယ်တာဆိုးတာယူဝယ်တာကောင်းပါဘူးဒါမျိုးကြသိတယ်ပြောတော့ပြောတယ်ဘာဖြစ်လဲငါပြောတယ်လို့ပြောတာဟာလို့ကအမှန်တရားပြောတာဘာဖြစ်လဲဆိုတော့ညံတာမတုံးတော့အဲ့တော့သူရှိရကောင်းတာလိုချင်လို့ရှိရင်ကိုကကောင်းတဲ့အကြောင်းနဲ့ကျေးဇူးပြုပေါ့ကောင်းတဲ့အားလုံးနဲ့ကျေးဇူးပြုပြီပေါ့ဆရာပြောတယ်ဉာဏ်လေးလိုချင်တာလေအဲ့တော့ကိုကအဲ့ဒီကောင်းတဲ့အားကိုကပြောချင်တာလေပြောပါတော့ဘုရားကလည်းလာရင်လာပါပဲပေါ့ကိုကဒီလိုစဉ်းစားပြီအာရမဏပစ္စည်းတော့ဒီကောင်းတဲ့ apply ပြီးတော့ပြန်တယ်ပါဟုတ်လား apply ပြီးတော့ပြန်တာဟုတ်လားအဲ့လိုလေကိုကလည်းဉာဏ်သုံးပါပေါ့ကိုကနော်ကျောင်းမတိုင်တာလေးပြောတော့ပါတော့ဉာဏ်ကြည့်တယ်ပေါ့တတိယနဲ့လည်းဉာဏ်သုံးပါပေါ့ဟုတ်လားကိုကဉာဏ်နဲ့လိုတယ်ပြောတဲ့ဆိုတဲ့အခါမှာဟာဘာပြောနေလဲဘာမပြောနေလို့ပေါ့နော်အဲကုသိုလ်ကြီးပြောအကုသိုလ်ကြီးပြောတဲ့ပြုလို့ရလဲဒါဆရာတို့ဟိုစာလေးသင်ခဲ့ပြီးရတယ်အဲ့တော့အာရမဏပစ္စယောလေးဟာလက်ကဘဝလေးလက်သုံးရတယ်အာယုရှိမှစိတ်ဖြစ်တာလေးကိုသိအဲ့တော့ဆရာပြောချင်တာလက်ဖေးတိုက်တယ်တော့အမှဆိုတာကဟိုဘုံကကအာယုရှိမှတိုက်လို့ရတယ်အာယုရှိမှလည်းဘုခုဆရာတရားကြီးပြောတယ်လေဟုတ်လားခုကတည်းကဒီပိဋကရှင်မှာပြောလို့ရတာပိဋကရှင်မှာကိုယ့်ရဲ့စေနာသူ့ကိုသိပါလေဒီမျက်နှာလေးကိုကြည့်လိုက်တာပေါ့နော်မျက်နှာလေးကြည့်အောင်မျက်လုံးရဲ့ကြောက်တော်တော်နဲ့ဆိုဆရာသာဒါတရားပေါ့ဟာဒါသူ့ကိုပြောမှဖြစ်မယ်ဒီလိုတော့ငါပြတ်သွားလို့မဖြစ်ဘူးဟုတ်လားဟာဟာဆိုတော့အားလုံးနဲ့ကျေးဇူးပြုပေးတာပဲကျေးဇူးတင်ပါတယ်ဆရာလေဆရာမှာစေနာလေးကိုပေါ်လာတာပေါ့နော်ဆရာကလည်းမေးမိတယ်တော့မေးလိုက်တော့မှဩကိုယ့်ဖွဲ့ရည်ကဒီလိုပဲသိတာပါလားဆိုအဲ့မှာဆရာမှာပြောနေတယ်အဲအဲ့တော့ပြန်ပြန်ဖြေသလားအဲ့ဒါကိုဆရာကကျေးဇူးပြုနေတာဆရာပြောစီနေတဲ့စာသားကြီးဖြစ်လာအောင်လို့မဖြစ်တော့ဆရာကဘာပြောမှမသိဖြစ်နေတာအဲ့တော့ပြန်ဖြေသားတော့ပါတော့အာရမဏပစ္စယောဆရာကိုသရာတဲ့တော့ကိုတိကြလေးလည်းပြောပြတဲ့ခါကျတော့ဆရာကပီတိဖြစ်ရတာပေါ့ဟုတ်လားဟောကိုယ့်ဖွဲ့ကြီးတိကြတဲ့ဘုရားတရားလေးလည်း
အဲ့ရတယ်လည်းကျေးဇူးပြုလို့မသိကြောင်းလည်းစောင့်ဆောင်နေတယ်။အဲ့ဆေးရတယ်လည်းကျေးဇူးပြုပြီးဟုတ်နော်။အာရမဏပစ္စည်းတော့ apply ကိုပြောပြတယ်။အဲကိုကိုကပါဝါရှိရင်ဒီပါဝါကိုရှယ်ပြီးတော့မယ်ထုတ်တော့မယ်။ဟုတ်လား။ပြောတင်တာကဟုတ်လား။ကိုကစေနာရှိတာရှိလား။စေနာရှိတာရှိလား။အဲ့ဒါတော့ဒုက္ခရဲ့ချက်ကရှိပါတယ်လို့ပြောလိုက်တယ်ဗဇက်ကမပြောတာအဲရှိပါတယ်လို့ဗဇက်ကပြောဘလူးဆစ်ဆိုတိုင်းလားစေနာအဲနောက်ပွေလာတော့နည်းလားမပြောလိုက်တော့စေနာရှိလို့မပြောတာဆရာရဲ့စေနာရှိပါတယ်လို့ပြန်ပြောလိုက်တော့ဘလူးတိုင်းလားစေနာအဲ့ဒါပါတော့ evidence ဆက်ပြပြလား evidence ပတ်သက်ပြပြမလို့ဘူးသူက it's a to core မှာ evidence ပြပြနေတာဆရာရဲ့စေနာရှိပါတယ်လို့ပြောလိုက်တော့ဘလူးပြန်ဆိုင်တော့ပြောရတယ်ပြေးတယ်ရှိလို့ပေါ့ရှိလို့စေနာတယ်မပြောတော့မပြောတော့ဒါပဲအဲ့တော့စေနာရှိမှလည်းလို့ပြောလိုက်တာကသူကဒီပြောလိုက်တာကစေနာကြိုက်တော့မှလားဆိုတော့လင်းတာကလျှက်စစ်တယ်ဆိုတာပြောတော့တွေ့နေတာစေနာရှိမှလည်းလို့ပြောလိုက်တာကဘလို့တိုက်တော့လားစေနာပါပဲအဲ့လိုမသိတာအဲ့တော့ပြောတာကဘလို့ပြောတာစေနာလို့ရှိတယ်ငါရှိတယ်ဘလို့ပြောတယ်ငါပြောတယ်ဒီကဲပြန်ကြားတာဆိုတော့ဒီလိုနဲ့နားပဲကိုယ့်ရဲ့ကာယကံဝစီယံဘလောက action လိုက်တာဘလောက်တိုက်တာစေနာဒီစေနာမတိုက်လို့ကာယကံဝစီယံဘလောက action ကဘာမှမဖြစ်ဘူးအဲ့လိုမသိတာဆရာတော့အဲ့လိုသိအောင်လဲစေနာပေါ်မဲ့ဘလောက်ပဲဒီဘက်ကအာယုံကကျေသူပြုရတာပဲဒီစေနာအလုံးပေါ်လာတာဟုတ်ဘူးရှိပါတယ်လို့မေးဖို့ဆရာအာယုံနဲ့ကျေသူကစေနာရှိတယ်လို့မေးရတယ်မေးတိုင်းကဒီမေးကောဆိုတဲ့အာယုံကကိုယူပြီးမှပါရှိပါတယ်ဆိုတော့ပြန်ပြီးတော့စေနာပေါ်လာတာဒီစေနာကငါပေါ်လို့မရဘူးဒီဘက်ကအာယုံခုတကျေသူပြုရတယ်အဲ့တော့အဲ့ဒီအာယုံထဲမှာကသူ့ကိုစေနာဖြစ်ပေါ်စေဘာလို့ရှိလဲတတိတွေရှိတယ်ဒီတော့ပြောလို့ရှိတယ်အဲ့ဒါကိုပဋ္ဌာန်းကဒီတတိတွေကိုသဘောပေါက်တာဒီပဋ္ဌာန်းကအာရမဏပစ္စေယအဲ့တော့ဒီဟာလေးတွေတော့ပဲမြို့သမီးအမှတ်ပြေဘူးလားပြင်းတယ်ပေါ်မှာဖလားပါတိုက်တယ်အဲ့တော့မြို့သားတွေကလည်းဟာဖလားပါတယ်ဟုတ်ပါဘူးဟုတ်လားအလားမပြင်းလို့ရှိရင်သူများတွေကကိုယ်ကြည့်လို့ရှိရင်လက်ကမ်းနဲ့အမှုတွေဖြစ်နေမှာဆိုလို့စိတ်ကြည့်နေမှာဆိုလို့အဲ့တော့အလားပြင်းပေးတာအလားပြင်းတာမဟုတ်ပါဘူးသူများတွေစိတ်ချမ်းသာစေခြင်းလို့ဟဲ့အာရမဏပစ္စယောလေးလုပ်ပြီးတာပါဟာပဋ္ဌာန်းပဋ္ဌာန်းသူများတွေကိုစိတ်ချမ်းသာစေခြင်းလို့ကိုယ့်အကူအာရမဏပစ္စယောလေးနဲ့ကြည့်ကောင်းကျေးဇူးပြုပေးတာပါဒီလိုပြောရတယ်အဲ့လိုပြောရတယ်ရဲ့ရပြလေလူကြီးရပြလေဘာနဲ့တော့ပြလို့လောကတွေကလည်းဘေးကကြောက်နေခေါင်းကနေကြီးကောင်းတဲ့သဘောရပြလားခင်ပူလာတယ်တော့ဒီရုပ်ပါပဲအချင်းတွေကြောက်ကြတယ်ဟဲ့ဟာအမှန်တော့ဒီရုပ်ပဲအမှန်ကမျက်နှာကိုမိတ်ကက်တည်နေတာလေဆိုတော့အာရမဏရောင်းနေထွက်လာအဲ့ဒီရောင်းနေကတော့ဘာထင်းတာလှလေထင်းတာဆရာပြောပြတယ်အာရမဏပြဆိုဒီလိုနားလေတကြီးညုံလေးတွေပြင်မှုလားတဘီညော့ညော့ဒါပေမဲ့အညော့နဲ့အရွယ်ဟောင်းကြီးဘယ်အောင်ကြိုက်လဲဘာလို့ကြိုက်လဲဆောအချောင်းတောင်းတာအဲ့အရောင်ကြီးကကျေးဇူးပြုလိုက်တာဒီအာရမဏပစ္စေယောအဲ့ဒါပဲတော့မိတ်ကပ်လေးလို့ရှိတယ်မနော်ပူလှလာတာမဟုတ်ဘူးမျက်တည့်လေးလို့ဆိုရောင်းကထွက်လာအဲ့ဒါကဘီကဘယ်လိုလဲပူလှလာတယ်လို့ထင်သွားတာအဲဟိုခန်းလိုက်တော့တယ်ဒါအင်းဒီဝစ်စာအစ်တယ်အစ်တော့မဖြစ်ဘူးရောင်းကြီးကအဲ့ဒါကကြိတ်ကောင်းလှရတယ်ဘာလို့ Facebook ကဟေးရတယ်ကတော့တော့ဘယ်တော့ပြလာအဲ့ဒါကိုဆက်ဖြစ်ချင်လို့မပေါ့အာရမဏပစ္စည်းကိုကျေစုပြလိုက်တော့အဲ့တော့တော့ကကိုဖြစ်ရတယ်အာရုံရောဖြစ်တယ်အာရုံရောဖြစ်တယ်တော့မှန်တယ်ဒါပေမဲ့ဘာမှရှိလို့တတိယမရှိလို့ဖြစ်ဆုံးတာဟုတ်ပါပြီအဲ့တော့အာရမဏပစ္စည်းကိုတော့တော့ကလည်းမအဲ့လိုမြင်ရမှာဆရာတော်ကအဲ့လိုမြင်လိုက်တော့ဘောကရှိသေးလားဒါပဲအဲ့ဒီဘောကငြိမ့်လိုက်တာလေတော့ကလည်းငြိမ့်တော့ကလည်းငြိမ့်ဒီပဋ္ဌာန်းတည်တဲ့အာမဘောကငြိမ့်ဖို့ရည်ဘာပြောလို့ရှိဒီလိုတတိတွေမြင်လိုက်တယ်မောဟမရှိတော့ဒီလိုတတိတွေမရှိမသိတယ်တော့မောဟဖြစ်တာဆရာတော်ကနော်နော်အာနာမနာဒီစောအာယရှိမစိတ်ဖြစ်ဒါဆရာကနေအကျယ်ကြီးမပြောသေးဘူးဒါလေးကဘေးစစ်တော့ပဲပြောသေးတာဟေတုလည်းဘေးစစ်ပဲပြောသေးတာအာနာမနာလည်းဘေးစစ်ပဲပြောတယ်လက်ပြန်လည်းထပ်ပြောမှာထပ်ပြောရင်ဒီဘေးစစ်တဲ့လည်းဒီပို့ပြောတော့ဘုမေကလေးကိုကလည်းမဟုတ်ဘဲကြည့်နေဆိုတော့တအားပြောလို့မရသေးဘူးဒါနေ့ကဒီကျေးဇူးဆိုဘာသိပဲလေအာရမဏဆိုတာဘာသိပဲလေနော်ဟုတ်ပြီအဲ့တော့အာရမဏပစ္စယောဒီပတိပစ္စယော
삼진아 보내 봐시 난나도 아디브리 비시요 사자 미니께도 지루피 지수규대도 대야리 아디브리 비시미 예니 타하사다 아디브리니 아라마나 아디브리 후에 네 묘시 타하사다 아디브리 산다디 산나니 신공도 세 세계대 대야로 알아가 또 산나 장 핏도 욕도 알아가 아디브리 비시야 따디피 지수규이 이도 보러 무도 장 산다 워리야 세 위만다 디냐도 တရားလေးပါးကို သဟဇာတအဓိပ္ပိပစ္စည်းဟုသိရသည်သို့သောဝေဝံကြိုင်တက်ကအဓိပ္ပိပစ္စည်းမဖြစ်ကြ၏အခြင်းအခါ၌ဆန္ဒကိုအခြင်းမှုပြုသောစိတ်သည်ဆန္ဒဒိတာလည်းအဓိပ္ပိပစ္စည်းဖြစ်၏ဆန္ဒမှတပါးသောစိတ်ဝရိယဝိမန္တတို့သည်အဓိပ္ပိပစ္စည်းမဖြစ်ကြဘူးကျွန်းသောတရားတို့အဓိပ္ပိပစ္စည်းဖြစ်ရနိုင်လေဤနည်းတူပင်သည်အာရမဏတိပ္ပိ ကျင့်တရားကိုအလေးမြတ်အာယုံပြုရွေးစိတ်စေတသိက်တရားတို့၏ဖြစ်ကုန်၏ထိုအလေးမြတ်အာယုံပြုတ်သောဆွဲဆောင်မှုစွမ်းရည်အထူးရှိသောအာယုံ၆ပါးတရားတို့သည်အာရမဏတိပ္ပိပစ္စည်းဤထို့ထိုအလေးပြုတ်သောတရားတို့သည်ထို့ထိုအလေးပြုတ်သောစိတ်စေတသိက်တရားတို့ကအဓိပ္ပိပစ္စည်းယတတိဖြင့်ကျေစုပြု၏ဟုတ်ပါပြီအဲ့တော့စာရင်းကိုဆရာရှင်းမှာဟုတ်ပါဘူးအဓိပ္ပိပစ္စည်းဆိုတာဆရာပြောမယ် ကျားတို့အဓိပ္ပာယ်ထားမှာလဲဆိုရက်စွာဘုရားတရားနဲ့စင်ရင်းနေကိုစင်ရဲ့ဘာလို့ပြလဲလောဘတရားအဲ့တော့လောဘဆုံးဖို့အဓိပ္ပာယ်ထားစံတန်းလည်းဖြစ်ရတယ်ဟာလောဘဘာလို့လောဘဆုံးတဲ့ရှုတော့မှာကြည့်မယ်ဒီလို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 ဆိုတော့အဲ့ဒါကစံတန်းလွတ်တာစံတန်းအဲ့တော့တရားနိုင်တယ်ဆိုတော့လောဘမှာဆရာပြောတယ်ဘယ်လိုလေးလဲနားလာတယ်နားလာရင်ဘာလို့ဖြစ်လဲနားလာရင် ကြောက်ချင်တယ်တက်တာချင်တယ်တက်တာချင်တော့ဘာလို့လဲပြင်းပြင်းထန်ထန်လိုပဲတွေ့အဲ့ဒါကတော့လောဘကြောင့်အဲ့လိုလုပ်တယ်လို့မသိမှန်ကလောဘဆိုတာဒီရုပ်နဲ့မျိုးကိုယ်ပိုင်တော့အနာကိုမခံနိုင်ဘူးအဲ့တော့ဒီလောဘကြောင့်ဒီမှာပြင်းပြင်းလာအမှန်တော့မနာလောတင်းတင်းတွေတွေဒါလည်းဒီလိုပဲဆန္ဒကြီးပြီးတော့တရားတွေလုပ်မယ်ဆိုတော့ငါအသက်တော်ဆုံးမှာမှာ အဲ့တော့ဒီရားလေးတော့ငါတိခဏတယ်ဟုတ်လားငါတော့လောဘဆွမ်းလာတာဘောမနဲ့ဆွမ်းလာဝရိယနဲ့ဆွမ်းလာဆန္ဒရေလုံးလုံးပဲဆန္ဒအဓိပ္ပိဖြင့်ဘာလို့ဝရိယတရားလဲလောကတိခဏတယ်ဘောဘာမဲ့တိခဏတယ်ဟုတ်လားကြိတ်ယုံတယ်ဘောအဲ့ဒါတွေကလွယ်အောင်ပြောလို့ရှိရင်ဝရိယနဲ့လောဘကိုဆွတ်ဒါပေမဲ့ဆန္ဒနဲ့ငါတရားတွေကိုမရအောင်ဒီခန္ဓာကိုယ်ကိုမပြင်းတော့ဘူးဆရာတို့ကမှပြောပြပါဒါဆရာ
်ဘူးဆရာတော်ကြီးတွေခါကျတရားပွဲလေးတွေပါလေဒီသက်ချတာပါပြည့်တယ်ဆရာတော်ကြီးတရားနာတော်ဝင်ထိုင်လိုက်ဆရာထိုင်ကလေးကလေလုံးဝမလုံးတော့ဘူးဆိုတော့ဆန္ဒတည်းပြီးလို့လိုက်တာငါဖလုတ်ကိုမလုံးတော့ပြီးပြီဒီဖလုတ်တော့ဆရာတော်အဲ့လိုဘူးမတင်ပေးတာမဟုတ်ဘူးဆရာတော်ဒါမှမဘေးကကျင်ဆရာကိုဘူးမမတင်အဲ့လိုလုပ်နေတာဆရာထိုင်လိုက်တယ်တရားဟောတယ်ဟောတရားဟောပြီးတရားထိုင်ထိုင်လည်းဆရာမပြင်းတော့ဘူးဒါနဲ့ခါလိုက်နေလိုက်တော့အဲ့တော့အဲ့တော့ပြင်းနေနားလာတဲ့ကျင်းလာတယ်မပြင်းဘူးအဲ့တော့ပရမတ်ကဆန္ဒတည်းပြီးလို့လေနောက်အဲ့ဒါကိုတကယ်လို့နားလာကျင်းလာတာကဝိရိယနဲ့ယုံလာတော့ဆက်ရောဘာဝိရိယစိတ်ဝိရိယတင်းစိတ်နဲ့တင်းလို့နေမှာပြောတင်တာအဲ့တော့နံပါတ်၁ကဝိရိယနံပါတ်၁ကဆန္ဒတည်းပြီးဖြစ်မယ်ဝိရိယပြန်နောက်စိတ်ကတည်ပြီးစိတ်ကတင်းဖို့ဟာပရမတ်ပညာဒီပြီးရောပညာတက်လိုက်တော့ဒီပြီးလိုက်တော့မှာခုကဆရာတော့ပညာဝင်နိုင်တယ်ခုလက်ရှိရအဲ့တော့ဒီအဓိကဆန္ဒဒီပြီးဝိရိယဒီပြီးစိတ်ဓာတ်ဒီပြီးကအရေးကြီးတယ်ဆရာတော့တကယ်လည်းတော့တရားတတ်တယ်လို့ဒါပေမဲ့ဆရာတော့ဒီလိမ့်တာတော်တော်ကြက်တာပညာဘုရားလုပ်တာလုပ်တာဒါကျွန်တော်တို့ကဒီလိုပဲတက်တာလေဒီလိမ့်တာတော့ပြည့်ပြည့်နဲ့စိတ်ကဲကြည့်တယ်သူကမလုပ်ရဘူးပညာဘူးဟာကျွန်တော်တို့ကအဲ့တော့တရားအတွင်းပညာလားမပညာလားအဲ့ဒါတော့ပြဿနာပဲအဓိကကတော့ဘာစွန့်နေဆိုတဲ့ရည်ရွယ်ချက်ကိုသဘောမပေါက်ဘူး။အဲတော့ပြင်းပြင်းနဲ့ဆိုတော့ဟောကိုဒီယုံဉာဏ်လေးကိုကိုပိုင်နေဆိုတော့အထိကမခံနိုင်အနာမခံနိုင်အဲ့တော့ဘာလို့လဲပြင်းပြင်းတာဘာလို့ပြင်းတာလောဘ။အဲတော့လောဘစွန့်ဖို့ဆရာကတရားထင်တဲ့လောဘစွန့်ဖို့ဆန္ဒတည်းပြီးလို့တယ်။ဒါမှမဟုတ်မြတ်စွာဘုရားရိုးရွတ်လေးကြောရွတ်လေးအရေးကြီးတယ်လေသူတားလေးခန့်ချောက်လို့ဆိုတာဘုရားဆိုတော့ကိုကိုရည်ကြီးတာကတနည်းလာတဲ့အစိုးရကိုလည်းလည်းဘာမှမအောင်ကျွန်ဝါလာလို့ပဲဟုတ်လားအဲ့တော့ပြောချင်တာလက်စွာပြရဲ့ဘယ်လိုတင်လဲဒါပေမဲ့ဘာလို့လဲစံနှံ့လို့တင်တာ
ဒီဒီခါလေးနော်ပြောချင်တာအဲ့တော့ဒီစံနာဒီလိုမှတကယ်လို့တော့ဝရိယတင်လို့ရဝရိယတင်တော့စိတ်ကလည်းတင်းရဒီဒီဝရိယကိုစက်တော့ခံနိုင်လို့ဆက်လို့ sustain လုပ်နိုင်လို့စိတ်ကလည်းတင်းရစိတ်နဲ့တင်းရဆိုတော့ဒီလိုလေးအဓိပ္ပာယ်တွေမထားဘဲနဲ့ကျွန်တော်တို့ဒီလောဘကိုအခုကဝရိယနဲ့ဆွတ်လာတာလေဆရာတမဗေဒ၄ပါးဆိုပြတာနောက်စာလို့ဖြစ်နေလို့ပါဒီဝရိယကပြမှာဆွတ်လာတာပဲဆရာတို့လုပ်နေတာဝရိယပဲလို့ဒီဝိရိယကိုစံနာနဲ့တရားနဲ့စိတ်နဲ့တရားနဲ့ဝိရိယလေးကိုဆက်တက်နိုင်တဲ့ကြိုးစားတာပါဘာပဲလဲတော့ဆုံးတယ်ဒီလိုနားလည်ရရလို့လားအဲ့တော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့ဘာဆုံးလို့ဆိုတာမသိတော့ဟိုပြင်းပြင်းဒီပြင်းပြင်းပြင်လို့ရလားမရလားဘယ်လိုပြန်မှတ်တဲ့ပြီးတော့ဟာဘာနဲ့ဆိုတော့အမှတ်နဲ့စားတော့စားတော့ကောင်းတယ်ကောင်းတယ်ကောင်းတယ်လို့တော့မချဘူးတော့ကောင်းတယ်လို့ပြောကောင်းတယ်ဆိုတော့ကနောက်ကဒီထားပြီးတော့ကပယ်ဖို့ဆိုတာမသိဘူးကျွန်တော်ကဒီလောဘပဲဥပါခဏသတိပြုပြီးအောင်လောဘဖြစ်နေပါလားဖြစ်နေဒီလောဘကိုစွန့်ရတော့ပြောချင်တာကမင်းအချိန်ညာနေပြီသတိထားလျှော့တော့လောဘဖြစ်နေပြီဆိုရင်လောဘဖြစ်တယ်ဖြစ်တယ်လို့မလုပ်နဲ့လေလျှော့တော့ပယ်ရတော့မင်းစွန့်ရတော့မင်းဒီလိုဖြစ်ရမှာလေဒါပေမဲ့ကျွန်တော်ကလောဘစွန့်ဖို့ဆိုတဲ့ခါလေးတစ်ခုကျွန်တော်ထက်မှာမမိလိုက်ဘူးဘီကောဖလူနဲ့လောဘစွန့်ဖို့ပဲပြောချင်တာတိလာဆောက်ပြီးလဲသဘောပေါက်တယ်လောဘစွန့်ဖို့ခုတမာရီလို့လားဒီတရားထုတ်တဲ့ဝန်ကြီးထုတ်ပြီးမှတ်တယ်ဆိုတာအားလုံးတစ်ခုကိုညင်အောင်လုပ်တာဘာလို့ခေါ်လဲဆိုတော့တော့ဟာစုံလို့ပဲအဲ့တော့ကျွန်တော်ဟိုပြင်းပြင်းဒီပြင်းပြင်းဆိုတဲ့ဟိုကဒါကခန္ဓာကိုညှဲ့လာတယ်ကျွန်တော်တော့လောဘနဲ့ညှဲ့လာတယ်ဒါပဲလုံးဝပါပဲကျွန်တော်လောဘစုံလို့ပဲဒီလိုနားလည်ရအောင်ဖြစ်ပါတယ်အဲ့တော့ဆရာမစံနာမျိုးကိုစံနာမျိုးထိုင်နေနိုင်ကွက်လို့နားခဲ့တယ်ဒါပေမဲ့လုံးဝမလုံးနဲ့စိတ်ကလည်းမရရအောင်ဝရိယနဲ့တင်တာလုံးတာအားလုံးဟိုပြင်းပြင်းများဖြစ်နေပြန်ပြန်ဆွဲအဲ့လိုဒီကျွန်တော်ရည်ရွယ်ချက်ပန်းနိုင်ကိုမရရောက်လို့မှဖြစ်ပါတယ်။ဆရာဘုရားပြောတာဆရာကောင်းအောင်နဲ့ဆရာဘလိုမောင်းနဲ့ညတော့မှဒီနီး point နဲ့ဒီမှာဟိုနီး point ကိုရောက်အောင်လုံးဝဝင်ပြီးထွက်ပြီးမလို့အောင်မှတ်မယ်ဆိုပြီးတော့မှတ်။ကောင်းအောင်ရင်မှတ်ကြ။ဒီလိုလုပ်တာအဲ့ဒါလုပ်ရမှာနောက်တစ်ပတ်တိုင်းဆက်စဉ်းစားမယ်။ဘယ်နဲ့ကဘယ်လိမ့်မလို့မလို့အောင်လုပ်မယ်ဆိုတော့အဲ့လိုသွားပြီးဆရာတော့ဝရိယတင်နေဆိုတော့လမ်းလျှောက်ရဒီအနေနဲ့ပဲဖြစ်ဆောင်လုံးဝဝင်ကြည့်ထွက်ပြီးပဲမှတ်မှတ်လမ်းငယ်ကြရပဲမှတ်မှတ်ထိတယ်တိတယ်ပဲမှတ်မှတ်လုံးဝမလွတ်အောင်လုပ်ပဲဆိုရဲအဓိပ္ပာယ်ထားအဓိပ္ပာယ်ပစ္စယောကျွန်တော်ကဟုတ်လေလွယ်လိုက်ဆွလိုက်ကိုကြည့်လိုက်ဒီကြည့်လိုက်ဒီလိုက်တော်လိုက်အဲ့လိုနေတော့ဘရောမအဓိပ္ပာယ်မရဘူးအဓိပ္ပာယ်မထိုက်တဲ့ progress ဘရောမမရဘူးလုံးဝလည်းဆွတယ်မခိရတာလည်းမရောနိုင်ကျွန်တော်ကအဲ့တော့ကိုတခုခုလုပ်တယ်ဆိုအဓိပ္ပာယ်ပစ္စယောအဲ့အရေးကြီးတာလေဒီအရာတရားလုံးလည်းလုပ်တယ်ကျွန်တော်တို့ကအဲ့လိုစိတ်ထဲမှာအဓိပ္ပာယ်မှမထိုက်တာယုံနဲ့ဘယ်လိုတော့ဟိုဆရာပြောတယ်ကဘယ်လိုတော့အလေးခံတာလဲငါ brief server ပြောင်းစိတ်နဲ့ငါဆန်တော့ဒါလေးအောင်မြင်တယ်အဲ့လိုတော့ဆိုမရအောင်စိတ်ကဆက်ဘက်ကမပြည့်ပြအောင်အဲကျွန်တော်ကအဲ့လိုတွေကလုပ်တယ်ဒီကိလေသာယုံကိုလောဘနဲ့စွန့်ဖို့ကြအဓိပ္ပာယ်မထားဘူးဆိုတာလည်းစိတ်ထဲမှာလောဘစွန့်ဖို့လို့မတည်ဘူးမိဒါလိုတော့မဟုတ်ဘူးခိုင်းကိုလိုက်လို့ပါတာဖြစ်တယ်အဲ့တော့ဒီကေရန်အလိုလောဘဆုံးမှုကြိုးစားလို့ဒီကိုရမ်းတော့လောဘဆွနိုင်တယ်ဆိုပီတိလေးဖြစ်နေပါလား။အော်ငါတော့လောဘသူက reserve ကိုရလာပြီ။ဘယ်အောင်ပြောလို့ရှိရင် reserve နဲ့သူတိတာပဲ။ဒါကသူ့ရဲ့ reserve ပဲ။ reserve ကိုရမ်းလို့ဝမ်းလာတာပဲဒီကပီတိဖြစ်တာပဲ။အခုကကိုလုံးက reserve ကရမ်းလာတယ်သူမရမ်းဘူး။ဘယ်အဆင့်အောင်လဲဘယ်ရောက်မှမလဲမသိဘူးဆိုတော့အဲ့လိုဝေးဒီဝမ်းလာကြတော့ကျွန်တော်ဘာမှလည်းမတက်ကြွတော့အားလည်းတိတ်မထုတ်တော့ဘူး။ဒီလိုမျိုးဖြစ်ဖြစ်နားလည်တော့မှဖြစ်ပါလေ။အဲ့တော့ကိုယ်လုံးလုံးပေါ်နေတဲ့ဂမင်းရဲ့နောက်ကြီးရဲ့ကိုလည်းစိတ်ကတက်ကြွတော့အဲ့လိုဟာနောက်ကြီးရအောင်လုပ်မယ်ဆိုရဲတစ်ခါပြီးနောက်တစ်ခါရအောင်လုပ်မယ်ဆိုရဲအဲ့လိုဖြစ်တာစိတ်ကတော့တက်ကြွလာလေဒါပြောနေတာဟာအဲ့တော့ VV PCO ကျွန်တော်တရားလုပ်တဲ့အခါမှာပြောတယ်ကျွန်တော်တို့ရဲ့အားနည်းချက်က VV PCO လို့ဆရာအခွင့်အရေးဒါဒီလိုဖြစ်နေတော့ဆရာပြောတယ်အဲ့မှာတရားဆရာဒီကတရားတော့လည်းကိုကြည့်တယ်အမှတ်မတည့်ဘူးလူတယောက်ကလည်းမတက်ရက်ကြီးအဲ့ကိုကိုမိုက်ကြည့်ဆရာကြီးလည်းအဲ့ကတရားတော်မှာဆရာလိုတော့ဘယ်တော့မှလက်ကြည့်ခလက်ကြည့်ရတယ်မဟုတ်ဘူးဒီလိုတော့လည်းကတော့ဘာဖြစ်ဖြစ်ဆရာအဲ့လိုအဒီပီထမ်းဇာတာဆရာဟိုလိုဒီလိုပြောတာပေါ့ဆရာကိုလေးကိုပြောပြဆရာကအဲ့လိုဘယ်မှလည်းခိုင်းနေတာတော့ပေါ့ဘူးအဒီပီပစ္စည်းတော့လည်းမသိဘူးဆရာကအဲ့လိုလုံချင်နေတာဆက်မနောက်ပြတော့ပြောပြတယ်ဆရာအိမ်မှာတော့ဟင်းကတစ်ခွက်သုံးခွက်ဆိုပြဿနာမရှိဘူးလေဒီဆုံးကျွေးတွေပဲတော့ဇဝဲဝိုင်းနေတယ်ဒီဆရာဒိတ်စက်ကဆိုင်ဆိုမိရပဲတိုက်မမိရလောက်ခဏဘယ်လိုမှမဖြစ်
တော့မလိုက်တော့ကိုကိုအဒီပီလောဘကရပ်လိုက်ကိုဘကစမ်းနေတယ်တော့မလိုက်မမီရောက်လိုက်တော့ကိုကိုအဲ့လိုဒီစတဲ့ဆရာပြောတယ်လောဘကအဲ့လိုရုပ်တယ်အခုကဒီလိုလာပြီးတော့ပြောတော့မင်းဆရာရဲ့ရှောက်ပြီးတော့ပြတဲ့ဒုံရင်းဒုံရင်းနဲ့တစ်ခါလာတဲ့ဒုံရင်းတော့ပြတော့ကိုကိုရရမှာဒီဟာကိုဒီလိုလက်တွေ့ကြကြမယုံနဲ့အဒီပီဆရာလည်းမလုပ်ခဲ့ဘူးလောဘဆွမှုဆိုတာလည်းနာအဲ့တော့ခုကျမလွယ်သွားတော့ဆရာတော့ကတော့လွယ်လွယ်လေးပြောနိုင်တာလားဟာဒါပေမဲ့ဆရာပြန်တမ်းလိုက်ပြန်တင်ဆရာအဲ့လိုမျိုးလုပ်ခဲ့တာဒါပေမဲ့အဲ့ကတော့ဒီလိုသိလို့တော့လုပ်တာပေါ့အဲ့လိုကိုလုပ်ချင်တယ်ကိုစိတ်ကကိုစိတ်ကအဲ့လိုလုပ်ချင်တော့အဲ့လိုလုပ်ခဲ့တာဘယ်လိုမှခိုက်တာလည်းပေါ့ဘူးတကယ်ဟုတ်လားအဲ့တော့ခုကျမပြန်တယ်တော့ငါကတော့ဆုံးမလုပ်ခဲ့တာလေအဲ့လိုအဓိပ္ပာယ်လည်းငါထားခဲ့တာလေကိုစိတ်ကဆိုတော့ခုကျမဆရာဒါလေးကိုဆရာလေးလုပ်တာကပြောချင်တာကဆရာဖြတ်တမ်းနဲ့ငါကလည်းရှာရင်းလုပ်ပြီလားဇာတ်ရည်လားအဲ့တော့လူကျွန်တော်တို့အဲ့လိုတိဆောက်လို့ရပါတယ်ဇာတ်ရည်လားဟုတ်လားအဲ့တော့အဲ့ဒီကတော့ဆရာတော့ Facebook ကလည်းမပေါ်သေးဘူးညဆရာတော့ခင်ဗျာဟိုဟန်ဆက်ကမှကောင်းကောင်းပေါ်သေးတာမဟုတ်ဆရာတိနေတဲ့အချိန်တုန်းကလေဟန်ဖုန်းကတော့55လေးတော့ဝယ်နိုင်မှုဆရာတော့လည်းခက်တယ်55လေးလည်းမရတော့မပေါ်ဘူးလေအဲ့လိုဘွားကအဲ့ချင်တော်တော်လေးကောင်းတာလေကြီးနေတယ်တော်တော်လေးကသူက Facebook နဲ့တစ်ချိန်တော့မယုံနိုင်ဖြစ်တယ်ကျွန်တော်ဖြစ်တာကဒီတော့ပါကတည်းကကြီးကြီးကြီးတော့ပါတော့တော့ဖြစ်နေတာဟာအဲ့တော့ဒါလေးကိုရုံးမှပါဖြစ်ပါတယ်အတိုင်းတန်ခုတည်ပါဆရာပြောတင်တာလုံးဝဖျားမလို့ပြောနေတာမဟုတ်ဘူးဘယ်ချင်းကြည့်မယ်လို့ဒီဘယ်ချင်းတော့မကြည့်တော့ဘူးဆိုလည်းမကြည့်နဲ့တော့ဒီလိုသွားမှဖြစ်ပါတယ်အဓိပ္ပာယ်ပစ္စယောလေးကိုလက်တွေ့ရှင်းသုံးနိုင်ရမှာဖြစ်ပါတယ်ဒါဆရာပြောတင်တာအဲ့တော့ဆရာခုပြောတဲ့ပြန်သုံးသပ်ဆိုဟေတုပစ္စယောအာရမဏပစ္စယောဒီပ္ပာယ်ပစ္စယောအဲ့အကြမ်းကြီးလေးပြောပြတယ်ဆရာကျုံမဲနဲ့ပြောနေတယ်မေးစပါနဲ့ဒီဟာဟိုပြည်သူပြည်စုံမှာတကယ်တော့ဆရာတို့ကမင်းဒုက္ခရဲ့အားလုံးအာဟုတော်နေဆရာတို့ပြန်မှာတော့ဘလို့တင်နေတော့ဒါသင်္ကေတလို့လည်းသိပါတယ်ကကုသိုလ်နဲ့ဉာဏ်ကုသိုလ်တွေသင်ပေးပါတယ်အဲ့တော့ကုသိုလ်လုပ်ရင်ဒါရတာမဟုတ်အာဟုတော်ပဲပြေတာဆရာတို့ဆေးတောက်ရင်ယောဂလည်းပြောတယ်ဒီဆေးကြီးကျွန်တော်တို့မရဘူးဒါပေမဲ့ယောဂပြောလိုက်ရင်ချမ်းသာတာကိုချမ်းသာတာအဲ့ဒါပဲကုသိုလ်လုပ်ရင်အာဟုတော်ပဲတာအာဟုတော်ကြောင့်ကိုယ်ကဆင်းရဲနေတာလောရလောရအဲ့ဒီကတော့အကုသိုလ်ပါတယ်လောဘပေါ်တမ်းနေလိုက်တယ်အဲ့တော့ကုသိုလ်လုပ်တာနဲ့လောဘကိုဆုံးပြီးတာလှူလိုက်တယ်လောဘကိုဆုံးပြီးတာလောဘဆုံးလို့လောဘငြိမ်းတာလို့ပါခေါ်တယ်နိဗ္ဗာန်အဲ့တော့ကုသိုလ်လို့အကုသိုလ်ဆုံးပယ်တယ်အကုသိုလ်ကိုပယ်ရတယ်နိဗ္ဗာန်ရောက်တယ်အတူတူပါပဲအရင်ကအခုဆက်ပါအကုသိုလ်ညာဘာတမ်းလှူလိုက်တာလောဘစာတမ်းလှူလိုက်လက်တွေ့ကြကြဖြစ်အောင်လို့ဒါပေမဲ့အကုသိုလ်ဆိုတာစိတ်ထဲမှာလောဘလို့သိမှာပေါ့ဟုတ်ဟိုအကုသိုလ်တဲ့ကိုယ်ကမဆိုင်ဘူးပဲဘလို့မှအကုသိုလ်ဖြစ်မသိလားဟိုသူညာတတမအကုသိုလ်သူညာဥစ္စာကိုမှာအကုသိုလ်ဟိုသူညာသားမဆလာမှာအကုသိုလ်ဟိုမူတာဝါဒပြောမှာအကုသိုလ်အရက်တွေခွေးတယ်ခုတော့ဘာမှမလုပ်ဘူးလေဘာမှဖြစ်နေတာကလောဘကိုအဖြစ်မှာလောဘဖြစ်ပြောရတာလောဘဆိုဖာကုန်ပြီမလုံးလို့မရတော့ကိုနဲ့ဆိုင်သွားပြီနေရာတကာကိုမှာအဲ့တော့ဒီတော့အကုသိုလ်လို့ပြောရင်သူကချက်ချင်းဒီလောဘကိုသဘောမပေါက်ဟေတုပစ္စယောကိုမရဘူးအကုသိုလ်ဟေတုသဘောမပေါက်ဆရာပြောတယ်ဟာဘုရားမဆရာဟိတုပစ္စယောနဲ့ကမှာလောဘကိုတွင်းရဟိတ်ဟိတ်ကအကုသိုလ်ဟိတ်အဓိကကလောဘပဲအဲ့တော့ဒီဟိတုပစ္စယောနဲ့ကမှာဆရာမှာအကုသိုလ်ဆိုတော့ဆရာမှာဟိုပွားတော့လောကလောဘလောဘဒီလိုခုလောဘပဲလားအကုသိုလ်ပဲလားခဏနေလောဘပဲလားမဘုန်းနဲ့တက်တဲ့ဆက်ဆက်တာအကုသိုလ်ပဲလားဆိုတော့လူမတတ်ရင်အကုသိုလ်မလို့လို့လို့အဲဒီလိုလေးချင်းနေလို့ခုတော့လောဘကများတော့ခုဆရာကအကုန်ပြီးပြီးသွားပြီလောဘကနော်ခုလောဘကနောက်ဆုံးတော့ဒီယုံတယ်ကိုငါလို့သိပိုက်ထားတာလို့ပဲတော့ပါရဆိုတော့ကုသိုလ်လိုချင်တာဆိုတာကုသိုလ်ကောင်းတဲ့နေနဲ့သိပိုက်ချင်နေတာစေနာပုစေနာလုံးငါစေနာဘလူမြင်လဲငါမြင်လဲအခုလောဘကပါလာပြီဒါကဒါလို့သက်ဆိုင်သွားပြီသဘောပေါက်တယ်အဲ့တော့လောဘဆိုတော့လောဘနဲ့ပါဘယ်ဟာလောဘကြီးလို့လဲဒီယုံတယ်ကိုငါလို့သိပိုက်ထားတဲ့လောဘကအကြီးဆုံးဒီလိုနားလည်ပါဒါကြောင့်မလို့ဒီတော့ယုံပြည်နဲ့ကျွန်တော်တို့မပိုင်ဘူးလို့သိအောင်မလုပ်တော့အမောဟလို့ခေါ်တယ်အမောဘာလို့လဲသတိပဋ္ဌာန်နဲ့လို့ရတယ်ဒါသတိလေးနဲ့နောက်ကြတင်ပြမှာဖြစ်ပါတယ်ရှေးစရိတ်နောက်စိတ်တွေနဲ့သတိလေးတင်ပြမှာဒါ principle ပဲတင်ပြ practice ဆိုင်နောက်နေ့မှာတင်ပြမှာအဲ့တော့ hetu visyo ကဒီလောဘကိုဆရာတို့ကဘာကြောင့်ဖြစ်တာလဲမောဟကြောင့်ဖြစ်တာ hetu visyo တဲ့မောဟရှိလို့လောဘဖြစ်တယ်လောဘနဲ့ယုံကြားလို့ဒေါသဖြစ်တယ်ဟောသဘောပေါက်အဲ့တော့အဓိကကမောဟအဲ့တော့ hetu အကုသိုလ်တွေပယ်နေလို့ချင်းအကုသိုလ်ဖြစ်သောဘဝတွင်ဘာတွေလဲအမောဟကြီးရောအမောဟဖြစ်လိုက်တဲ့လောဘကနေမောဟရှိလို့လောဘဖြစ်တာမောဟနေတာနဲ့လောဘလည်းနေလောဘနေရင်ဒေါသလည်းနေအဲ့ဒါဟေတုပစ္စယောပဲဒါပဲ
ဲ့တော့ပေတုပစ္စည်းရောက်တဲ့ပြိတ္တန်နဲ့လောဘငြိမ်းတဲ့နဲ့ပဲရောက်တယ်နိဗ္ဗာန်ကြီးလောဘဒေါသမောဟငြိမ်းတာပါနိဗ္ဗာန်ကြီးပေတုပစ္စည်းရောက်တဲ့နဲ့ပဲရောက်တယ်နိဗ္ဗာန်ရောက်တယ်အဲ့တော့အဲ့ဒီနိဗ္ဗာန်ကိုဘလို့လုပ်ပါအာရမဏပစ္စည်းရောက်နေတော့အာယုရှိမှစိတ်ဖြစ်တယ်အာယုရှိမှစိတ်ဖြစ်တယ်ဆိုတော့အာယုရှိရင်စိတ်ဖြစ်တော့ဒီစိတ်ကလုံးပိုင်တယ်ဆရာပြောလိုက်မှကြားသိပေါ့ဆရာအတန်တိုင်းမရှိတော့ကြားသိလို့ရှိသေးတာအဲ့ကြားသိကိုပိုင်တာအဲ့ဒါအာရမဏပစ္စည်းအဲ့တော့ဒီအာယုရှိမှကြားသိပေါ်တာဆရာအတန်ရှိမှကြားသိပေါ်တာအတန်လည်းရှိတော့ကြားသိလည်းမရှိတော့ဘူးအဲ့တော့ကြားသိကိုငါ့မှာအောက်စားလို့သိပြလို့ရတယ်ပြီးနေရွက်တယ်လုံးဝကြားရမကြားလဲငါကြားတယ်ဆိုတာကြားသိကိုကိုပိုင်တဲ့သဘောမျိုးနဲ့ပြီးထားတယ်ဒီကြားသိကိုအဲ့တော့အာရမဏပစ္စည်းလို့ဒီလိုက်တာနဲ့ဒီစိတ်တွေကိုကျွန်တော်လည်းမပိုင်ဘူးအဲ့တော့စိတ်တွေပေါ်ရုပ်တရားလေးကိုပိုင်တာမဟုတ်ကံစိတ်ကုလို့အာရလိုက်တော့ရုပ်တရားလည်းဖြစ်နေတာကံစိတ်ကြောင့်ကံကြောင့်ကံပဓာတ်လေးဖြစ်တယ်စိတ်ကြောင့်စိတ်ပဓာတ်လေးဖြစ်တယ်အာဟာရကြောင့်အာဟာရစုတွေဖြစ်တယ်ဥရုကြောင့်ကျွန်တော်တို့လုပ်တဲ့အမှုတွေကံစိတ်ဥရုအာရပဲအကြောင်းပြည့်လို့ကျွန်တော်အကျိုးတွေပြင်တာပိုင်တဲ့လူလည်းမရှိဘူးပိုင်တယ်လည်းမရှိဘူးပိုင်တယ်နေရာလို့ပူလိုက်တယ်လည်းပူတယ်ဆိုဖြစ်တယ်အေးလိုက်တယ်လည်းအေးလိုက်လို့ဖြစ်တယ်ဒီအရုပ်တွေကိုကျွန်တော်ဘာမှပိုင်လို့ထိတ်လို့နေရာကိုသဘောပေါက်တာအဲ့တော့အာရမဏပစ္စည်းကိုနားလည်လိုက်တာနဲ့ဒီကျွန်တော်တို့ပိုင်လို့နေရာလို့ဆိုတာနားလည်သွားတယ်လောဘကငြိမ်းပြီအဲ့ဒါကနတ္တနတ္တသဘောပေါက်အကြောင်းအကျိုးများပဲဆိုတဲ့သဘောပေါက်အဲ့တော့အဲ့ဒါကလို့အဓိပ္ပာယ်ထားပြီးအခုလာလားသံဃာဓိပ္ပာယ်ဝိရိယဓိပ္ပာယ်စိတ်ဓာတ်ဓိပ္ပာယ်အကြောင်းအကျိုးများပဲရှိရတော့ပညာဓိပ္ပာယ်နဲ့နှလုံးသွင်းဒီပညာကိုဓိပ္ပာယ်ထားပြီးနှလုံးသွင်းပညာဥဆောင်ဒါတော့ဟာရုပ်တည်နေတဲ့အကြောင်းအကျိုးများပဲပိုင်လို့လည်းမရှိဘူးပိုင်လို့လည်းမရဘူးဒီအဓိပ္ပာယ်ပစ္စယဆိုတဲ့ဓိပ္ပာယ်လေးပါသံဃာဓိပ္ပာယ်ဝိရိယဓိပ္ပာယ်စိတ်ဓာတ်ဓိပ္ပာယ်ပညာဆိုတာဒီရုပ်ရည်နဲ့အကြောင်းလိုက်ဆိုင်ဖြစ်တဲ့အကြောင်းရင်းထုတ်တဲ့ပိုင်လူလည်းမရှိဘူးပိုင်လူလည်းမညာလို့ဆိုရင်ဒီပညာရှိတော့ကဒီပြီရှိတော့ကနေပြီးတော့နှလုံးသွင်းတာပွားများလိုက်လို့ရှိရင်လောဘတဲ့အကုန်ကြီးနဲ့နေမှရောက်မှာဖြစ်ပါတယ်ဒါဂျာလို့ဆရာပြောနေတာဒါဖြင့်ပထမလေးသုံးခုသင်ပေးတယ်လေ complete set လေးခုပါဆရာပြောနေတာကေတုပစ္စယအာရမဏပစ္စယဒီပြီပစ္စယဆိုတဲ့ဒါ complete set လေးခုတော့နားလည်တော့မှာကျေပါ့။အော်ပထမကဒီလိုပဲတင်တာပါလား။ဆိုတော့နားလည်းသွားပါပဲ။နော်။အဲကြောင့်မို့ဒီပထမတရားလို့ဇာနာတဲ့ကုသိုလ်စေတနာပြီးတော့ဒီဘဝမှာပဲမျက်နှာမြင်တဲ့လေးတော့ငြိမ်းချမ်းသွားတာ။ဒါပေမဲ့သူ့တိုင်းပါလေးလို့ဆုတောင်းတဲ့ဒီလိုချက်ပါလေ။ထံတရားများကိုဟောကြားပြသပြီးသွားတော့ဆရာကြီးဒေါက်တာကုသိုလ်ရှင်အာသူ့ဝိကျေးဇူးတင်ရှိပါလိမ့်ရှင်။အခုတရားဝေခန္ဓာလေးကိုစုတောင်းမြတ်တာကိုအမြောက်လေးယုံသိကြပါလို့ရှိနေ Bye.
教育开关一样，配合法的心。